ตียนนะจ้าหนูมือเราจ้ากงเราช่วยมือหน้ากับบ้านหนูขมิ้นเจี๊ยบเนี่ยเดี๋ยวงจ้องเสียกับพี่ยาจีดีปฏิญญาในตาตาใต้ข้อยด้วยตาหน้าตะกินทองว่าอย่างนั้นเช่นกูพอจะติดกับทองตัวต้องเสียกูเนี่ยน้องรู้ละจ้าเสด็จเท้าจันทร์เรื่องจ้าอยู่บีแล้วก็หน้าด้วยช่วยมือทอพี่ยาในเดี๋ยวเราเนี่ยหัวใจไปเลยตัวนี้หน้าด้วยเจี๊ยบเนี่ยเสียกับพี่ยามาหัวเงินตัวต่างเสียกับพี่ยาหัวใจวิอีกแล้วตัวเสียกับพี่ยาเดียเนี่ยเอาเงินก้อนหน้าจ้าวิตันธนามันล่องจูซาอัฐุธรรมนัยญาวาสิคุณตรีสกายุวันเนี่ยเตียติกะเป็นช่องเนี่ยตะกาดิอเผ่ตาญาพะยะเออพะยาตะช่องนี้ก็เตเองอ่ะอะရှင်พะยาเตเตียะโหลาพี่แล้วปะตะซ้อมมาอ้อวาระไปบะพะยาสุบิชอกท้าเสียอะยะมามาไอ้อศีพยาอศีพยาอีเจ้าอ่ะสังฆา2ป้าหลอกไปบ่าพยาตะบี้ดอกปะไตญูยี้โกอติหมั่นเตย่าดิอย่าเอาสุบิ๊ดอกชอกท้าเจอะอย่างเนี่ยอุบเซปะไตญูโกဒီကနေ့တရားဟောမယ်ဆိုတဲ့ဥစ္စာမပါဘူးလေမှန်ပါပါဗျာမပါပါဘူးမပါပါဘူးခင်ဗျာနော်တရားဟောမယ်ဆိုတာလည်းမပါပါဘူးပะไตญูကြီးကအနန္တကောင်းမှန်ပါနော်ကံကောင်းပါကံကောင်းတဏှာကို3ရက်ပဲပေးတယ်တနှစ်မှာ3ရက်ပဲဒါတော့မှအခါလေလောက်ကနေပြီးကြိုတင်ပင့်ထားမှာရမှန်ပါအခုပသိမ်းမျိုးရေးတင်မှာဒီကနေ့လာပြီးတော့တရားဟောမယ်လို့အစီအစဉ်လည်းမဖြစ်ခဲ့မဖြစ်ခဲ့ပါဘူးဩအရှင်ဘုရားအရှင်ဘုရားဤဘုရားတောင်းထဲမှာဝိပဿနာတရားဌာနအကြီးလုပ်ဖို့ဟာကိုတပြည့်တော်တို့ပသိမ်းတရားဓမ္မတွေလာပြီးသုဆုံးမဩဝါဒပေးသနာပါဘုရားဆိုလို့အဲ့ဒီလျှောက်ထားချက်အရာနဲ့ဒီနေ့ဟာလာပြီးတော့ပသိမ်ညွတ်မှာမနေ့ကလေရင်စီးပြီးတော့ဥပဇင်းကဗဟုစီကဟောပြီးတော့ဒီမှာကြောက်မရောက်ဘူးမှန်ပါဗျာဗဟုစီဟောပြီးကတခါဒီကိုတန့်ပြီးတော့တခါတည်းဩဝါဒတခါတည်းကအလုတ်ဆက်သွားလိုက်တော့မလို့ငါကြောက်မှာဆိုရင်ကြောင်းဆရာကြီးဒီတက်ကတူကြောင်းဆရာကြီးကြောင်းသားတွေကနေပြီးတော့ကြောင်းဆရာမကြီးတွေကเจ้าพญาจีติตะกะตุอ่ะหาริกะหนีไปแล้วอาชินพญาตะบี้โดละเจ้าเป็ดท้าเยดิเลห่าอาชินพญาดิโลขยี้ถั่วหนีโลชิงตะบี้โดโลตะยะไปโลลุบบ่ามะเนบะยะคือโดงาอะกုံลงดิหาริชิ้นปีมาเวเจ้าเปลี่ยนน้อมเวสุบี้โดปะไตญ่อโกตะคาเรบะโหสีอ่ะหนีปีตั้นปีลาเกดิครับพญาดิงี้ไตควဲโซเรอุษาก็แลเววิปัตตนาฐานะโซดาแลเวตะกาจีอ่ะเอ้ดิโหมาဓမ္မယုံထဲမှာစိုက်ပုတ်တင်လိုက်ပြီကဲ။မှန်ပါတင်ပြီးပါပြီ။ဩဝဇင်းရဲ့သဲအကူကသံဃာနှစ်ပါးလည်းပဲနင်လားငါလားတနေ့ကို၃ချိန်ပြရမယ်ဆိုအမိန့်လက်မှတ်ပြီးပြီကဲ။မှန်ပါဗျာ။မနေ့6နာရီတစ်ချိန်။မှန်ပါ။7နာရီတစ်ချိန်။မှန်ပါ။ည9နာရီတစ်ချိန်။မှန်ပါ။မလစ်မလတ်ရအောင်တရားကိုလေးစားရမယ်။တရားအချိန်နဲ့ပေးရမယ်ဆိုပြီးတော့လာပြီးတော့ပသိမ်ညိုကြီးကိုလာသတ်မှတ်ထားပဲ။မှန်ပါဗျာ။အဲ့တော့ဒကာကြီးတွေကလည်းပင်အဲပင်ဆောင်တဲ့ယောဂီနာမည်တွေတော့ပြောမလို့မသိဘူးတကကြီး။မှန်ပါဗျာ။အဲ့ဒီတကကြီးတွေတကမာကြီးတွေကနေပြီးတော့အဲဥဆောင်ပြီးတော့တကကြီးပြစ်ဆောင်တော့အခုဥပဇင်သံဃာနှစ်ပါးဒီမှာလာပြီးတော့သဲအင်းဤတရားကိုဝိပဿနာတရားကိုလာပြ။မှန်ပါ။အဲ့တော့ဒီကနေ့မှာရွှေမုတ်ထောင်းဖရာပေါ်မှာတရားပြက်တရားဟောမယ်တရားပြမယ်လို့မပါခင်မပါခဲ့ပါဘူး။မပါပြီတဲ့ဒီရောက်လာတော့တကကြီးတကကြီးကနေပြီးရှောက်ထားချက်အရာနဲ့ကဲဗျာခန်းတကားဒီဒီလိုဆိုလို့ရှိရင်လည်းပဲကဲဖိမှတကားပြုတ်ပြီးတော့ကဲဟောရတာဘောဆိုပြီးတော့ပသိမျိုးကြီးကအနံကံကောင်းအံကောင်းလားပါဗျာအဲဒီနေ့တညနဲ့တင်ကတညဒီမှာမပြငင်ဟောရအောင်မှန်ပါနော်အဲဒါကြောင့်မလို့ပသိမျိုးတကားဓမ္မဒီဟာအနံကံကောင်းပါတယ်လို့နော်မှန်ပါဘာကံကောင်းတာလဲဆိုတော့ကံကလည်းရှိသေးတယ်တကားမှန်ပါမရှိတော့မှာအကုသို့ကံကုသို့ကံမှန်ပါအကုသို့ကံရဲ့လောကီကုသို့ကံရဲ့လောကုတ်တရားမဲ့ကုသို့ကံမှန်ပါစိတ်တည်ဟောခြင်းလို့ပြောတာတကယ်မှန်ပါခုနသုတ်တန်ဆရာတော်ဘုရားကြီးကပရိယတ်ကျွန့်ကြည်တဲ့ပညာရှင်ပုဂ္ဂိုလ်ကြီးဗျမှန်ပါဗျာနော်တရဏဂုံတီးဖို့ဟာကိုဒကာဓမ္မတွေကိုဟောပေါ်တယ်မဟုတ်လားမှန်ပါငါးပါးတိလပေးတယ်မှန်ပါငါးပါးတိလပေးတယ်ဆိုတော့ဗုဒ္ဓံတရဏံကေသာမိတမန္တရဏံကေသာမိသံဃံတရဏံကေသာမိဆိုတော့ငါးပါးတိလမပေးတတ်ဘူးဦးလေမှန်ပါဗျာငါးပါးတိလမပေးတတ်တာတော့ထားတော့တပါပရိယတ်ရာသာနုဘဝတော့ပြီးအောင်မဆိုတော့မှန်ပါยาตานุภาวะတော့ပြီးအောင်မဆိုတတ်ပါဘူးမှန်ပါ
น่ะเสียดละอายุจิจิอีข้างเจนท่าเด้สิกขลีดิรออัจฉะทากุงดิมามาพระยากะเด้สิกเผ่ฮ้อล่ะสิกเผ่ฮ้อล่ะนะสิกเผ่ฮ้อล่ะไอ้ละสิกดิรออกุงดิมามาအဲ့ဒါကြောင့်မလို့သုတ်တန်ဆရာတော်ဘုရားကြီးကလည်းပဲသရဏဂုံတီဖို့ဟာကိုတခါတည်းဟောနေတယ်ကဲ။မှန်ပါ။အဲ့ဒီတော့အခုလာရောက်တဲ့ဒကာတော်မကြီးသေမသရဏဂုံလုပ်လို့မရဘူး။မရပါဘူး။နော်။မှန်ပါ။အခုပြစ္ဆုတ်ပံကာလကိုသရဏဂုံတီဖို့ဟာအရေးကြီးတယ်။အရေးကြီးပါ။နော်။သရဏဂုံတီတာကဘယ်ဟာဘယ်လိုတီမလဲတဲ့။မှန်ပါ။လောကီသရဏဂုံလောကုတ္တရာသရဏဂုံ။မှန်ပါ။လောကီတရဏဂုံတီဖို့ကလည်းမျက်စိနဲ့မြင်လိုက်တယ်မျက်စိတကနာရကနှာခေါင်းကပါဇာတကကိုယ်ကမနောတကဇာတက6ပေါ့အာယုနာအာယု6နဲ့တက်ခိုက်တိုင်းတက်ခိုက်လောကီတရဏဂုံတီတာရဲ့မှန်ပါလောကုတ္တရာမက်ကုသိုလ်တရဏဂုံတီတာရဲ့မှန်ပါအကုသိုလ်တီတာရဲ့မှန်ပါစိတ်ကလေး30မှန်ပါနော်အဲ့တော့ဒီစိတ်တွေပြောလိုက်ပြီဆိုရင်ဒကာဒကမတွေမသိဘူးလားသိပါရဲ့ဗျာနော်လောကီတရဏဂုံတီတာဘယ်စိတ်မှန်ပါလောကီကုသိုလ်တရဏဂုံတီတာမှန်ပါလောကုတ္တရာနေမြေကမက်ကုသိုလ်စေရနာမက်ကုသိုလ်သရဏဂုံတိတာမှန်ပါစိတ်တွေပြောခြင်းလို့ဒါသရဏဂုံထည့်ရတယ်မှန်ပါအတော့သုတ်တန်ဆရာတော်ဘုရားကြီးကသရဏဂုံတိဖို့ဟာကိုသေမသရဏဂုံခေါင်းကြီးကိုသေမသွားပြီးတော့အဲသံဃာတော်အရှင်များများကိုပင့်ပြီးတော့ဟိုကြတော့သုတ်တန်ကြတော့သရဏဂုံတင်နေတဲ့မှန်ပါအတုပါကြီးတင်လို့ရမလားနံခန္ဓာ၄ပါးမှမရှိဘူးမရပါဘူးဗျာအဲဗုဒ္ဓသရဏံကိစ္ဆာမိဆိုနိုင်သလားမဆိုနိုင်ပါဘူးဗျာဓမ္မသရဏံကိစ္ဆာမိလို့ဆိုနိုင်သလားမဆိုနိုင်ပါဘူးသံဃာသရဏံကိစ္ဆာမိလို့ဆိုနိုင်သလားမဆိုနိုင်ပါဘူးဗျာတပည့်တော်ဖယားကိုယုံကြည်ပါ၏တရားကိုယုံကြည်ပါ၏သံဃာကိုယုံကြည်ပါ၏ကိုယ်ခွယ်ပါ၏ဈိကပ်ပါ၏လို့ဆိုနိုင်သလားမဆိုနိုင်ပါဘူးဗျာအဲမဆိုနိုင်တာကိုအဲ့ဒါတော့သုတ်တန်ကြတော့မှပုဂ္ဂိုလ်ဒီသရဏတော်တင်ကြမှန်ပါသုတ်တန်မှသုတ်တန်ကြတင်လို့ရပါမရပါဘူးဗျာအဲအခုပြစ္ဆုတ်ပံကာလသာသနာတဝက်သာသနာတဝက်ကာလဝိမု ക്തി ယူကခေအနတ္တသာသနာတပတ်ပြန်လှည့်လာတဲ့အချိန်ကသရဏဂုံတီအောင်လောက်ကြရတယ်။မှန်ပါဗျာ။ဘယ်လိုသရဏဂုံတီမလဲတဲ့လောကုတ်တရားမက်ကုသိုလ်စိတ်ကလေးဖြစ်နေပြီဆိုရင်လောကုတ်တရားသရဏဂုံတီလိမ့်မယ်။မှန်ပါ။နော်။လောကီသရဏဂုံတီပုံလောကုတ်တရားသရဏဂုံတီပုံ။မှန်ပါ။နော်။အဲလောကီလောကုတ်တရားနှစ်ဌာနရှိတဲ့အ낵ကလောကီမှာလည်းသရဏဂုံရှိတယ်တဲ့။မှန်ပါဗျာ။လောကီသရဏဂုံရဲ့လောဘုတ္တရာသရဏဂုံရဲ့ဆိုမျက်စိနဲ့မြင်လိုက်ပြီတခါကြီးမှန်ပါလောကီကုသိုလ်စိတ်ကလေးဖြစ်ပုံလေးနော်မှန်ပါလောဘုတ္တရာမဲ့ကုသိုလ်စိတ်ဖြစ်ပုံမှန်ပါလောကီသရဏဂုံဒီပုံလူတိုင်းလူတိုင်းဥပဇင်းလို့လည်းဟိုအတိတ်ကလာတုန်းကဆရာတော်သမတော်ကြီးတွေပြောနေပြောတာရှိတယ်မှန်ပါဖြစ်သလားတဲ့တစိမ့်မှဖြစ်တယ်ဖြစ်ခဲ့ပါဘူးလောကီမြင်လိုက်တဲ့အချိန်ကသရဏဂုံဒီပုံကုသိုလ်စိတ်တရာစေရနာဖြစ်ဖို့စိတ်ကလည်းအနံခင်းရင်ခင်းရင်ပါပါနော်တရာစေရနာဖြစ်ဖို့ဟာဘာလဲကုသိုလ်တရာကုသိုလ်စေရနာဖြစ်ဖို့ကလည်းအနခေရဲ့မှန်ပါအဲ့တော့လောကီသရဏဂုံတီပတာကတော့မျက်စိနဲ့မြင်လိုက်ပြီတခါကြီးမှန်ပါမျက်စိနဲ့မြင်လိုက်တဲ့လောကီသရဏဂုံအခုလာရောက်တဲ့တရားကမှလေစိတ်ကိုစစ်ချက်စိတ်ကိုစစ်ဖို့ဒါအကြောင်းခါပြောတာပါမှန်ပါနော်အဲ့တော့လောကီသရဏဂုံဆိုတဲ့ဥစ္စာကဘာလဲကုသိုလ်စိတ်နော်မှန်ပါလောကီကုသိုလ်စိတ်ပဲတခါကြီးမှန်ပါလောကီကုသိုလ်စိတ်ဆိုတဲ့ဥစ္စာစိတ်သုံးစိတ်ပေါ်တခါကြီးရဲ့နော်မှန်ပါအကုသိုလ်စိတ်ကဲလောကီကုသိုလ်စိတ်ကဲလောကုတ္တရာမက်ကုသိုလ်စိတ်ကဲမှန်ပါဒီစိတ်တွေပြောမှဒကာဒကမတွေစာမတတ်တဲ့ပုံစံတွေလည်းသိမှာပေါ့မှန်ပါသိပါတယ်ဘာသာလို့ပြောရင်မသိဘူးလားသိပါတယ်ခင်ဗျာယာသာနုဘဝတော်ဆိုတဲ့ဥစ္စာပြောလို့မသိပါမသိနိုင်ပါဘူးနော်အဲဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိသံဃံသရဏံကိစ္ဆာမိဒီလိုပြောနေတော့တယ်ဒကမကြီးတွေကမသိပါမသိပါဘူးနော်ပရိယပညာရှင်များကတော့အဋ္ဌိပေသဘာဝတော့သိရင်သိမှာပေါ့စာအဋ္ဌိပေသဘာဝမသိမယ်မှန်ပါနော်အဲ့တော့သဘာဝစာအဋ္ဌိပေသဘာဝသိမယ်ဆိုတော့လောကီသရဏဂုံသာပြောတယ်လောကုတ္တရာသရဏဂုံရပါအနခေခေရပါဗျာအဲ့တော့လောကီသရဏဂုံဟာပြန်မျက်စိနဲ့မြင်လိုက်ပြီတခါကြီးမှန်ပါမျက်စိနဲ့မြင်လိုက်တာစိတ်ကလေးသုံးစိတ်ကိုပြောမှာနော်မှန်ပါဗျာလောကီသရဏဂုံတည်တဲ့စိတ်ကအလို့ဘုရားရှင်ကိုတော်မြတ်ကြီးဟာအခုတိုက်ကြည့်ကြရလေတခါကြီးကအစိုးရမင်းများဆိုရှယ်နဲ့တိုက်ကြည့်မှန်ပါဆိုရှယ်နဲ့တိုက်ကြည့်မှန်ပါဆိုရှယ်လစ်စနစ်မှန်ပါသဘောတရားတဲ့အညမြညမှန်ပါဒါဒီအခုကပညာကရှိရထွက်တယ်အဲ့ဒါပညာတည်းမှန်ပါဗျာအဲ့ဒီပညာတည်းထွက်တော့နောက်ကပရမသစ္စာလိုက်မှန်ပါအဲ့တော့အခုကနောက်ပိတ်ဆုံးသာသနာကာလဝိမု ക്തി ယူကခေအနတ္တသာသနာတပတ်ပြန်လှည့်လာတော့တခါကြီးကရှေ့ကဆိုရှယ်လစ်စနစ်တဲ့ဆိုရှယ်လစ်သဘောတရားမှန်ပါအညမြညဆိုတဲ့ဥစ္စာကအဲ့ဒီလိုပညာကရှိရထွက်တယ်မှန်ပါဆက်နေပါဆိုရှယ်လစ်ဆိုတဲ့ဥစ္စာဦးစင်းတို့ဃောရမမြတ်စွာဘုရားဆိုရှယ်လစ်ဘုရားမှန်ပါနော်မှန်ပါလောကုတ္တရာတရဏဂုံတီးတာမှန်ပါနော်ဘာကြောင့်လဲတဲ့
မျက်စိဘောက်ကနေပြီးသောတာပတ္တိမက်ဆေ့၊သရဂါမိမက်ဆေ့၊အနာဂါမိမက်ဆေ့မှန်ပါအရမက်ဆေ့မှန်ပါအတုလာအတုမရှိသဗ္ဗညုတရွှေညာတော်ရပြီဘုရားဖြစ်သွားမှန်ပါဗျာအဲ့တော့ဂေါရမမြတ်စွာဘုရားရှင်ကိုရမြတ်ကြီးဟာဆိုရှယ်လက်ဘုရားကြီးမှန်ပါဆိုရှယ်လက်ဝါရမှန်ပါဆိုရှယ်လက်အယူဝါရမှန်ပါစိတ်ဤသဘောတခုတည်းမှန်ပါသဘာဝတရားတခုတည်းမှန်ပါနော်သဘာဝလက္ခဏာသာမြင်ရလက္ခဏာမှန်ပါဆိုတဲ့ဥစ္စာသဘောတရားတခုတည်းဘောတရားတခုတည်းပါနော်အဲ့ဒီတော့လောကီကုသိုလ်စိတ်ဆိုတဲ့ဥစ္စာကဒကာကြီးဒကမာကြီးတွေလည်းထွန်းနေတူသွားမှန်ပါဒကာကြီးတွေလည်းစိတ်တစ်စိတ်တည်းမှန်ပါသီလရှင်တွေလည်းစိတ်တစ်စိတ်တည်းမှန်ပါသံဃာတော်အရှင်မြတ်များလည်းစိတ်တစ်စိတ်တည်းနတ်တွေကလည်းစိတ်တစ်စိတ်တည်းမြန်မာတွေကလည်းဒီစိတ်တစ်စိတ်တည်းနော်လောကီကုသိုလ်စိတ်တည်နေမယ်ဆိုရင်နော်သရာစေရနာဟုတ်တယ်ခင်ဗျမှန်ပါဗျာသရာဆိုတာကရှိသေးတယ်ခင်ဗျမှန်ပါသရာဆိုတဲ့ဥစ္စာလောကီကုသိုလ်စေရနာသရာမှန်ပါအကုသိုလ်စေရနာသရာမှန်ပါမက်ကုသိုလ်စေရနာသရာမှန်ပါဒီလိုပြဉ္ညာနဲ့ ਪਰ မပြဉ္ညာ ਪਰ မနှစ်ခုဆက်ဆက်ပြီးတော့ကံရညာရဒီလိုနှစ်ခုသတ်ပြီးသွားမှန်ပါဗျာစိတ်တွေမှန်ပါအဲ့တော့အကုသိုလ်စေရနာသရာမှန်ပါလောကီကုသိုလ်စေရနာသရာမှန်ပါမက်ကုသိုလ်စေရနာသရာမှန်ပါအဲ့ဒီလိုစိတ်သုံးစိတ်ပြည့်ညက်နဲ့ ਪਰ မဒီလိုနှစ်ခုဆက်ဆက်ပြီးသိသွားပြီဆိုတော့ဒဂါရကမမြတ်သေးသေးချာချာစိတ်တွေတင်ပေးပြီးဒီလိုပြောလိုက်ပြီဆိုဒဂါရကမဒီသဘောမပေါက်ဘူးလားပေါက်ပါတယ်ခင်ဗျာယာသာနုဘဝတော့ညွတ်နေလို့ဘယ်လိုသိမှာမသိနိုင်ပါဘူးခင်ဗျာနော်အဲ့တော့အခုခေတ်ကြီးကယာသာနုဘဝတော့ရုပ်ဖို့မလိုတော့မလိုပါဘူးနော်ဒကာကြီးကဘာလို့ကြည့်ရမလဲဆိုတော့ခန္ဓာကိုယ်ညံနဲ့ကြည့်ကြမှန်ပါပါဘူးခန္ဓာကိုယ်ညံနဲ့မှမကြည့်လို့ရှိရင်ဗဟိတကြည့်နေလို့ကတော့ဒီမှာပြညာပဲကြည့်မှန်ပါနော်ဗဟိတကြည့်လိုက်လို့ရှိရင်ကာမြင်မယ်ဒကာကြီးမှန်ပါဗျာကာမမြင်ပါမယ်ခန္ဓာကိုယ်ကြည့်ရင်ညံမြင်မယ်ဒကာကြီးမှန်ပါကာမြင်ညံမြင်နှစ်လားမရှိတယ်မဟုတ်လားမှန်ပါနှစ်လားမရှိပါဘူးအဲ့တော့ကာမြင်ရင်ကံရကံမရညာမြင်လို့ရှိရင်သဘောတရားတွေတွေ့မှန်ပါနော်ကံမြင်ကပါလေညာမြင်ကပါလေနောက်မခွဲမှန်ပါနော်အဲ့တော့စိတ်လေးသုံးစိတ်ခွဲကြအောင်လို့တကယ်မှန်ပါခွဲတော့မှာအကုသိုလ်စိတ်ကပဲအကုသိုလ်အပယ်လေးပါကြားရောက်မဲ့စိတ်မှန်ပါလောကီကုသိုလ်စေရနာသရာစိတ်မှန်ပါလောအကုသိုလ်သရာစေရနာစိတ်မှန်ပါမက်ကုသိုလ်စေရနာသရာစိတ်မှန်ပါစိတ်ကလေးတွေပြောခြင်းလို့အခုတရားဓမ္မအများသဘောကိုတင်ပေးတာမှန်ပါနော်โอ้မသိလို့ဒါပြောနေတာတော့မထင်နဲ့เนาะစာမတက်လို့တော့မဟုတ်ပါဘူးကွာလို့ဒီလိုများမထင်နဲ့တရားဓမ္မတွေဒီမှာစိတ်ပြောတာအမေရိကန်ရရှာကလာအကုန်လုံးစိတ်နဲ့သဘောတရားတွေသင်ပြရင်အကုန်လုံးတရားရမှန်ပါရချင်ဆိုရှယ်လစ်တိုင်းပြည်ကြီးဖြစ်မယ်မှန်ပါဆိုရှယ်လစ်ဖျားဖြစ်မှန်ပါဆိုရှယ်လစ်စနစ်ဟုတ်တယ်မှန်ပါဗျာနော်အဲ့တော့လောကီကုသိုလ်စိတ်ကမြင်လိုက်တယ်တကကြီးမှန်ပါလောကီကုသိုလ်စိတ်နော်မှန်ပါမြင်လိုက်တာနဲ့သံဃာ6ပေါက်အာယုံ6နဲ့တက်ခဲ့မြင်လိုက်ပြီတခါကြီးမှန်ပါလောကီကုသိုလ်စိတ်လို့ရှင်ကိုတဲ့ကြီးတဲ့ဓမ္မကြီးတွေးလိုက်လို့ရှင်အော်ဒါငါအမေပဲမေတော်ပဲလို့ဒီလိုဆိုလိုက်ရင်မေတော်ဤသရာစေရနာဖြစ်မှာပေါ့လားဖြစ်သွားပါလားလောဘဖြစ်သလားမဖြစ်ပါဘူးအဲ့ဒါကုသိုလ်စိတ်မှန်ပါနော်မြင်လိုက်တယ်လေမှန်ပါကိုတဲ့ငယ်တဲ့ခလေးမလေးဆိုတော့အော်ငါနှမလေးပဲဆိုတော့သရာစိတ်ဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာဒါကုသိုလ်စိတ်မှန်ပါလောဘမဖြစ်ဘူးမဖြစ်ပါဘူးကိုနှမလေးကိုမှန်ပါဗျာကိုနှမလေးဆိုလောဘဖြစ်ပါမဖြစ်ပါဘူးခင်ဗျာမဖြစ်ဘူးနော်မှန်ပါသိငယ်တဲ့ကလေးမလေးကြတော့အော်ဒါငါသမီးလေးပဲမှန်ပါငါနှမငယ်လေးပဲမှန်ပါကိုနဲ့ကြည့်တဲ့ဥစ္စာကငါအမပဲမှန်ပါသိကြည့်ရင်ငါမယ်တော်ပဲမှန်ပါအဲ့ဒါသရာစိတ်မှန်ပါဗျာအဲ့ဒါကိုယ်တော်ရဲ့သရာစေရနာခေါ်တယ်မှန်ပါအဲ့ဒီစိတ်မျိုးကိုဒဂါကြီးကလည်းဒီစိတ်မျိုးဖြစ်နေမယ်။သံဃာတော်အရှင်မြတ်များကလည်းဒီစိတ်ဖြစ်နေမယ်မြင်တဲ့အခါ။မှန်ပါ။ဒဂမကြီးတွေကလည်းဒီစိတ်ဖြစ်နေမယ်။မှန်ပါ။ဒဂမကြီးတွေကလည်းမြင်လိုက်တဲ့အချိန်ကကိုယ့်တဲ့ကြီးတဲ့ဥစ္စာတော့ငါအမေပဲ။မှန်ပါ။ကိုယ့်တဲ့ငယ်တဲ့ငါညီမလေးပဲ။မှန်ပါ။နော်။ဒဂါတွေမြင်လိုက်ပြန်တော့မြင်လိုက်တဲ့အချိန်ကကိုယ့်တဲ့ကြီးတဲ့အချိန်ကကျတော့ငါအကိုပဲ။မှန်ပါ။ကိုယ့်တဲ့ငယ်တဲ့အခါကျတော့ငါမောင်လေးပဲ။မှန်ပါ။ပို့ပြီးတော့ငယ်တဲ့ဟာကျတော့ငါသားလေးပဲငါတူလေးပဲ။မှန်ပါ။အဲ့ဒီလိုဒဂမကြီးတွေကလည်းဒီစိတ်ဖြစ်မယ်။မှန်ပါ။ဒဂါကြီးတွေကလည်းဒီစိတ်ဖြစ်မယ်။မှန်ပါ။သီလာရှင်တွေကလည်းဒီစိတ်ဖြစ်နေမယ်မှန်ပါသံဃာတော်အရှင်မြတ်များကလည်းဒီစိတ်ဖြစ်နေမယ်ဆိုရင်အဲ့ဒါလောကီကုသိုလ်စိတ်ဖြစ်မနေဘူးလားဖြစ်နေပါလေခင်ဗျာဒီလိုစိတ်တော့တခုမှမဖြစ်ဘူးမဖြစ်ကြပါဘူးဒီကပသိင်္ဂဒဂါရမတွေဖြစ်ရင်မပြောကြဘူးမှန်ပါဥပဇဉ်အတိတ်ကလာတော့ကဒီစိတ်တခုမှမဖြစ်ခဲ့မှန်ပါကုသိုလ်စိတ်တခုမှမဖြစ်ဘူးမှန်ပါလောကီဒါနမှုကုသိုလ်ကံစေရနာတွေကတော့ရံကားမမနိစ္စဂိတဝါဒိတသံဃာတော်အရှင်မြတ်များတွားတောင်းယူလိုက်တဲ့သီလကုသိုလ်ကံစေရနာလေးကယံကမမနော်
အဲ့ဒါတွေကကုသကံအဲ့ဒီဒါနမှုကုသကံစေရနာသီလမှုကုသကံစေရနာကအပယ်လေးပါပို့စီတတ်တဲ့ကံနေမဟုတ်ဘူးမှန်ပါမဟုတ်ပါဘူးကံပေါ်တဲ့အချိန်ကသူကအကျိုးပေးမယ်လို့တောင်းနေတဲ့ကံနေမှန်ပါဗျာမတောင်းဘူးလားတခါကြီးတောင်းနေတာเออအကျိုးပေးမယ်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 စေရနာစေရနာမှန်ပါဗျာအဲ့ဒီဟာတွေကဒီမှာအပယ်ကိုပို့စီတတ်တဲ့ကံနေမဟုတ်ဘူးနတ်ချမ်းသာလူချမ်းသာဒါတွေအကျိုးပေးမယ်လို့တောင်းမှန်ပါဗျာနော်အဲ့တော့ဓာတော့ဒီကုသကံစေရနာတွေကိုပြောတာမှန်ပါအကုသစေရနာကံကတခါကြည့်တဲ့24နိုင်ရှိလောက်တဲ့ကဒင်းပြည့်မှန်ပါဗျာဒင်းပြည့်ပါဒင်းပြည့်နော်မှန်ပါမျက်စိနဲ့မြင်လိုက်တဲ့အကုသကံစေရနာကဘယ်လိုလဲတဲ့မျက်စိနဲ့မြင်လိုက်တာဓမ္မမြင်လိုက်ပြီဆိုလို့ရှိရင်တော်ကြာကြာစိတ်တွေကပေါက်ပြင်းများဟုတ်ကဲ့မြင်လိုက်လို့ရှိရင်ချောတာလေးမြင်လာသားရတယ်ကလောပါမချောတာကြတော့မကြည့်ကျင်တဲ့ဒေါသမှန်ပါအဲ့ဒါလားအကုသစေရနာမှန်ပါဗျာချောတာလေးကြတော့လောဘစေရနာသာဖြစ်နေမှန်ပါလောဘဖြစ်နေစေရနာမှန်ပါအဲမျက်စိနဲ့မြင်လိုက်တဲ့အချိန်ကလောဘစေရနာရဲ့ဒေါသစေရနာရဲ့အဲ့ဒါကအပေလေးပါကြမစေရနာမှန်ပါဗျာသာစေရနာမှန်ပါမျက်စိနဲ့မြင်လိုက်တဲ့အချိန်ကမှငါနှမလေးပဲငါအမေပဲငါအကိုပဲငါတွေးတော်ပဲငါဘာကြီးပဲငါမောင်လေးပဲဒကမကြီးတွေကဒီလိုမြင်မယ်ဒကာကြီးတွေကလည်းငါနှမလေးငါသမီးလေးငါအမငါကြီးတော်ငါတွေးတော်ငါမဲတော်ဒီလိုသိလိုက်ပြီဆိုလို့ရှိရင်သာစေရနာမဖြစ်ဘူးလားဖြစ်နေပါလေခင်ဗျာ။ဘာကြောင့်လဲ?နှမ။နှမဆိုရင်သရာ။မှန်ပါဗျာ။စေရနာငါနှမလေးပဲဆိုသရာစေရနာ။မှန်ပါ။ငါမေတော်ပဲဆိုလို့ရှိရင်သရာစေရနာ။မှန်ပါ။နော်။အဲ့ဒီဟာတွေကအကုသိုလ်စိတ်ဖြစ်ပါ့မလား။မဖြစ်ပါဘူးခင်ဗျာ။အဲ့ဒါတည်းကုသိုလ်စိတ်။မှန်ပါ။အဲ့ဒီစိတ်တွေတော့ဥပဇင်းတို့တော့အတိတ်ကတည်းကတစ်စိတ်မှမဖြစ်ခဲ့။မှန်ပါ။ကုသိုလ်စိတ်။မှန်ပါ။ယံကယံကတော့ဒါနလေးသီလသီလလေးတော့စောက်တည်ရဲ့။မှန်ပါ။ဒီစိတ်တွေတော့ဖြစ်ခဲ့နော်။24နိုင်ရှိတော့တဲ့ကကမျက်စိပေါက်ကနေပြီးတော့တခါတည်းကိုအကုသိုလ်စိတ်တွေဖြစ်နေတာကလောဘစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်နေတာကတခါကြီးလေးတွေလှဲတွေသင်္ဘောတွေလေးအမြန်လေးနဲ့မတင်နိုင်တင်လို့မကုန်ဘူးများပါဘူးအဲ့ဒီစိတ်တွေကအပယ်သွားမှန်ပါအဲ့တော့အခုလာရောက်တဲ့တခါကမှဒီ24နိုင်ရှိတော့တဲ့ကလောကီကုသိုလ်စိတ်ကယံကယံကလားဒါနကုသိုလ်ကစေရနာသီလစောက်တည်တဲ့စေရနာဒီစေရနာလေးကယံကနမပဲမြင်လိုက်တဲ့အချိန်ကမှငါသမီးလေးပဲငါသားလေးပဲငါအမပဲငါညီမလေးပဲတကားကြီးတွေကလည်းငါနှမလေးငါသမီးလေးငါတွေးတော်ငါအမေငါအမဒီလိုသိသလားမှန်ပါဗျာကိုစိတ်ကိုစိတ်ပေါ့မှန်ပါဗျာကိုစိတ်ကိုစိတ်ရမသိဘူးလားသိပါတယ်ဗျာအဲ့တော့လောကီစိတ်ကလောကုတ္တရာစိတ်ကဆိုတာလောကီလောကုတ္တရာစိတ်တော့ထားပါအောင်တော့မှန်ပါနော်လောကုတ္တရာဆိုတာမဲ့ကုသိုလ်စိတ်ကြီးမှန်ပါဗျာနော်အဲ့တော့လောကီကုသိုလ်စိတ်ကဘယ်လောက်ရှိသလဲကိုစိတ်ကလေးကိုစိတ်မသိဘူးလားသိပါတယ်ဗျာအဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကဒါကအကုသိုလ်စိတ်နဲ့ကုသိုလ်စိတ်ပြောတာမှန်ပါမဲ့ကုသိုလ်စိတ်နောက်ကြပြောမှန်ပါနော်အဲ့ဒါကြောင့်မလို့တရားဓမ္မများရှင်းလိုက်တဲ့အချိန်ကကာမြင်ဉာဏ်မြင်နှစ်ဌာနရှိပါတယ်မှန်ပါရှင်းပညာမရှိပညာမှန်ပါရှင်းပရမမရှိပရမမှန်ပါရှင်းတာပရမကရှင်းပရမမရှိပရမမှန်ပါရှင်းပညာမရှိပညာမှန်ပါအဲ့တော့အခုတရားကြီးတို့ဥပဇင်းတို့ဟာမျက်စိနဲ့မြင်လိုက်တဲ့အချိန်ခါမှာတရားကြီးရဲ့မရှိပညာမြင်ပြီးမရှိပညာသိလိုက်တော့ကံဖြစ်သွားမှန်ပါဗျာဘယ်ကံဖြစ်လဲတဲ့အကုသိုလ်စေရနာကံဖြစ်ဘူးမမမရှိပညာကိုမြင်လိုက်မမမရှိပညာကိုကြားလိုက်မမမရှိပညာနားလိုက်မမမရှိပညာသားမမမရှိပညာထိမမမရှိပညာသိမမမရှိပညာထိုင်မမမရှိပညာအိတ်မမမရှိပညာရှိပညာမမပြောလိုက်ရင်ပညာကြီးပဲမမဗျာဒါကြောင့်မလို့အရေးကြီးဆုံးအချက်ကဘာလဲတဲ့ရှိပညာကိုသိဖို့အရေးကြီးမမအရေးကြီးပါမရှိပညာကိုသိတာများတယ်ဒါကြောင့်မလို့မျက်စိနဲ့မြင်လိုက်တာကံမြင်ဉာဏ်မြင်နှလားရှိမှန်ပါကံမြင်တာကဘယ်လိုဉာဏ်မြင်တာကဘယ်လိုမှန်ပါကံနဲ့မြင်လိုက်လို့ရှိရင်ပညာမရှိပညာမြင်လိုက်ရင်ကံမြင်မှန်ပါရှိပရမတ္ထသဘာဝကိုမြင်လိုက်လို့ရှိရင်ရှိပညာမှန်ပါရှိပညာမြင်တာကသဘာဝတရားမှန်ပါမရှိပညာမြင်တာကသမုဒိသစ္စာမှန်ပါရှိပညာမြင်တာကပရမသစ္စာမှန်ပါအဲ့တော့လောကီတရားလောကုတ်တရားတရားတရားသဘာဝရှိတယ်လေရှိပါအဲ့တော့အခုလာရောက်တဲ့ဒကာတော်မတွေအဲစိတ်တွေကိုသဘောကိုတင်ပေးလိုက်လို့ချင်းစိတ်တွေအကုန်မသိဘူးလားသိပါတယ်ဗျာအဲ့တော့သိရအောင်ဟာကိုပညာပရမတ်ဟာဒါကြောင့်မလို့ပညာပရမတ်နှစ်ခုဆက်ပြီးတော့သဘောတရားကိုသိရမယ်နော်မှန်ပါရှိပညာကဘယ်ဟာမရှိတဲ့ပညာကဘယ်ဟာလဲဆိုတာသဘောတရားကိုပွဲလွဲပုံမျိုးဒါဒါကြောင့်မလို့ကံမြင်တော့တွဲမှန်ပါဗျာဉာဏ်မြင်တော့ကွဲမှန်ပါဉာဏ်နဲ့ကြည့်တော့ကွဲတယ်မှန်ပါဗျာကံနဲ့ကြည့်တော့တွဲတယ်မှန်ပါကံနဲ့ကြည့်တာကဘယ်အမြင်ပဲသိလဲတဲ့တွဲရုံတာတွဲမှန်ပါဘယ်လိုလဲသရဏဂုံ
ม่ตีหูเลยไอ้ยมาบ้าพี่อ่ะไอ้เหรอแต่ละนักงงตีได้ส่วนน้องมาพี่อ่ะมาบ้าไอ้เหรอเนื้อสิเนี่ยเนื้อไล่แต่เองมาการเนื้อเนี่ยปกกว่าเด้อยุ่งหนาตัวเนี่ยเลยไอ้ยมาบ้าช่วยบ้างเลยเป็นยุ่งหนาตัวเลยส่วนพยาก็ห่อเธอเป็นยุ่งหนากล้วยอ่องจีเลยมาบ้าอะกูเหรอกล้วยอ่องมาจีกูตัวอ่องจีมาบ้าแต่จะมาตัวอ่องจีเนี่ยปกกว่ามันน้ำยากันเด้อลูย้อนหน้าย้อนตัวมามาบ้าบาเจ้าเนี่ยเลยยุ่งหนามาตูกล้วยรวยอ่องมาเมียมุญานเนี่ยมาจีบาเนี่ยจีเลยเด้อการเนี่ยจีเหรอยุ่งหนาตัวเองมาบ้าเป็นโอการเนี่ยจีเลยเนื้อสีเนี่ยเมียนไล่ดีเด้อกันจีมาบ้าเนื้อสีเนี่ยเมียนไล่ตัวมาชีปิญญากูตัวเมียนไล่มาบ้าမျက်စိနဲ့မြင်လိုက်တော့မရှိပညာဆိုတော့ပါတယ်တက္ကမမြင်တော့တက္ကမသိလိုက်တယ်အဲ့ဒါမရှိပညာမှန်ပါဗျာတက္ကမပေါ်ຢာကဒေါသတွေဖြစ်မနေຢာကစိတ်မဖြစ်ဘူးလားဖြစ်ပါတယ်ဗျာတွဲမလိုက်ဘူးလားတွဲလိုက်ပါတယ်ဗျာຢာကနဲ့မှန်ပါဗျာတွဲပြီတွဲပါပြီဗျာမချောတာမြင်လိုက်ပြီတက္ကကြီးမှန်ပါမကြည့်ကျင်တဲ့တက္ကမမချောတာမြင်လိုက်တက္ကမရဲ့လူကြီးပဲမချောပါဘူးကွာဆိုတော့မကြည့်ကျင်တဲ့စိတ်ဖြစ်သွားဖြစ်ပါတယ်အဲဒေါသနဲ့မတွဲလိုက်ဘူးလားတွဲလိုက်ပါလားအဲ့ဒီလောဘနဲ့ဒေါသတွဲတာဘာကြောင့်လဲတဲ့သစ္စာလေးပါးမမြင်လို့မှန်ပါဗျာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာဝေဒနာမှမသိလို့မသိလို့ပါပညာ ਪਰ မမကွဲလို့မှန်ပါဗျာမကွဲခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်မြင်လိုက်တဲ့အချိန်ခါတကကြီးကံနဲ့ကြည့်လိုက်တော့ယုံနာတွဲပုံပြီမှန်ပါဗျာလောဘစေရနာဒေါသစေရနာမောဟစေရနာဒီစေရနာတွေနဲ့မတွဲဘူးလားတွဲပါဗျာမျက်စိနဲ့မြင်လိုက်တဲ့အချိန်ခါကံမြင်တော့ယုံနာတွဲတယ်မှန်ပါဗျာဉာဏ်နဲ့ကြည့်တော့ယုံနာကွဲမှာမှန်ပါကံမြင်ကတွဲဉာဏ်မြင်ကကွဲသဘောတရားတွေမှန်ပါဗျာနော်အဲ့တော့ဓမ္မကြီးတွေစာမတတ်တဲ့ဓမ္မကြီးတွေသဘောလေးတွေစိတ်ကလေးတွေပြောလိုက်လို့ချင်းဓမ္မကြီးတွေဒီလိုမြင်ရင်ဟောတယ်တွဲနေတယ်ဒီလိုဉာဏ်နဲ့ကြည့်လိုက်ပြီဆိုရင်ကွဲလွဲနေတာတွေ့နိုင်မယ်ဒီလိုပြောလိုက်လို့ချင်းဓမ္မကြီးတွေစာမတတ်တဲ့ဓမ္မကြီးတွေဒီမှာစာသေးအောင်မှလာလို့တခါတခါနာကြည့်လိုက်ပြီဆိုရင်ပရမစာတွေမတွေ့ဘူးလားတွေ့ပါလေခင်ဗျာနော်ဟောကကြားတယ်တခါကြီးမှန်ပါကြားပါလေခင်ဗျာကြားလို့ပြောတာအခုနောက်ပိတ်ဆုံးသာသနာဆိုတော့ဒီမှာတကကြီးကကြည့်ကနေနေမှန်ပါတင်ကကြည့်ကနေကလို့ဒီမှာဟိုဟာဒီသဲနေလို့ရှိလို့ရှိရင်ဒီမှာ10နှစ်15နှစ်လဲဒီမှာသစ္စာလေးပါးရချင်မှရမယ်တမုဒိသစ္စာသာရတာပရမသစ္စာနဲ့မြေကနေပြီးရမရဘူးမှန်ပါအဲ့ဒီတော့အခုလောလောလတ်လတ်တကကြီးရညာနဲ့မြင်လိုက်ပြီဆိုရင်ကွဲပါလိမ့်မယ်မှန်ပါဗျာကံနဲ့မြင်တော့ယုံနာတွဲတယ်တွဲပါကံမျက်စိနဲ့မြင်လိုက်တော့ယုံနာတွဲမနေဘူးလားတွဲနေပါလေမျက်စိကတွဲသေးလားမဟုတ်သေးဘူးနားကတွဲသေးမှန်ပါနော်ဘယ်လိုတွဲတယ်လေမှန်ပါလေဒီဟူသံကြိုက်တော့လေဒီဟူသံသိလိုက်မှန်ပါဗျာလေဒီဟူပဇာပေါ်သာရလိုက်တယ်နှက်သိလိုက်မှန်ပါယုံနာမတွဲဘူးလားတွဲပါတယ်မရှိပညာမှန်ပါဓကမသံကြားတော့ဓကမသံသိလိုက်မှန်ပါခွေးသံကြားတော့ခွေးသံသိမှန်ပါကားသံကြားတော့ကားသံသိမှန်ပါကားသံကြားတော့ကားသံသိလိုက်တယ်ဆိုတော့အယူမှားမတော့ဘူးမှားပါပါဘူးအသိမှားမတော့ဘူးသိပါမှားပါလိမ့်အယူမှားတော့အသိမှားမှန်ပါဗျာအသိမှားတော့အမြင်မှားပါအမြင်မှားပါအဲ့တော့နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါမှာလဲကြားလိုက်တဲ့အချိန်ခါမှာကံနဲ့ကြားလိုက်တော့ယုံနာတွဲမှန်ပါနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တော့မှုလိုက်တာသိလိုက်တာကြားလိုက်တာဆိုတော့ယုံနာတွဲမှန်ပါမရှိပညာမှန်ပါဒါမရှိပညာပေါ့မှန်ပါမရှိပညာကိုနားလိုက်တော့ယုံနာတွဲမှန်ပါစားလိုက်တဲ့အခါချိုးလိုက်တာချင်းလိုက်တာငားလိုက်တာစားလိုက်တာခါလိုက်တာဖားလိုက်တာဒီလိုသွားသိလိုက်ပြီဆိုလို့ရှိရင်ကံမြင်သွားပြီမှန်ပါကံရမှန်ပါကြိုက်နေတဲ့အရာသာလေးစားလိုက်တော့လောဘလောဘမကြိုက်မနေတဲ့အရာသာလေးစားလိုက်တော့မစားချင်တဲ့စိတ်ဒေါသမှန်ပါအဲ့ဒီစိတ်ဖြစ်သွားပြီဆိုလို့ချင်းကံနဲ့စားလိုက်တော့ယုံနာတွဲသွားတယ်မှန်ပါဗျာအဲ့ဒါလူသေးလို့လူမဖြစ်ဘူးဖြစ်ပါဘူးနော်လူသေးလို့လူဖြစ်ပါမလားမဖြစ်နိုင်ပါဘူးဗိဒကသုံးပုံဘယ်ပြန်နှပြန်လှန်ဒီမဲ့ဒီကံဖြစ်နေသွားမယ်မှန်ပါဗျာနော်သိမှမသိမှမသိပဲနဲ့မှန်ပါစားလိုက်တဲ့ချိန်ကချိုးလိုက်တာကြီးချိုးတာအရာသာခံစားမှန်ပါငါနာကိုငါနယ်လို့သိစက်ထားကိုစက်ထဲလို့သိခါတာကိုခါတယ်လို့သူလူထဲသိသိလူတယောက်ပါမလားမှန်ပါကံနဲ့စားနေမှန်ပါလောဘကံနဲ့ဒေါသကံနဲ့မောဟကံနဲ့ဒီစားနေမှန်ပါဒီကံနဲ့စားလို့ရှိရင်ယုံနာတွဲမနေဘူးလားတွဲနေပါလေခင်ဗျာအဲ့တော့ဒကာကြီးဒီကနေ့များကျွေးလိုက်မွေးခင်ဗျာပဋိညုကနော်မှန်ပါမစားနိုင်ဘူးဒကာကြီးကဒကာတော်မတွေကစေရနာနဲ့လှူတာမှန်ပါခင်ဗျာစေရနာနဲ့လှူတဲ့ဥစ္စာကိုစေရနာနဲ့ဒကာတော်မတွေစေရနာကိုဒကာကြီးသူတို့ကုသိုလ်ဖြစ်အောင်စားနိုင်ရင်စားမှန်ပါမစားနိုင်မဲနဲ့ဒကာကြီးဒကာတော်မတွေကစေရနာနဲ့လှူလိုက်တဲ့ဥစ္စာဥပဇင်းကလောဘနဲ့စားရင်ဒကာကြီးဒကာမကြီးတွေအိမ်ကိုဥပဇင်းတော့နွားဖြစ်အောင်မဲမှန်ပါဗျာ
นัวนัวဖြစ်ခဲ့တာဒီဥစဉ်အတိတ်ကလာတော့ဒကမာကြီးတွေဖုန်းနေဒကမာကြီးတွေလှူတာဒီဒီမှာပိုက်ကားလောက်အောင်စားပြီးတော့ကိုယ်ကလည်းဘာမှမသိဘူးဒကမာကြီးတွေလည်းမပေးနိုင်ခဲ့ဘူးဥစဉ်ဖြစ်ခဲ့တာပြောတာပါမှန်ပါပါဗျာအဲဒကမာကြီးတွေကစေတနာနဲ့လှူပါရောဗျာဥစဉ်ကသူတို့စေတနာလှူတဲ့အရာသာကိုဥပဇင်ကဝေဒနာနဲ့မစားဘူးမှန်ပါလောဘနဲ့စားတော့သွားရောဗျာဒကမာကြီးတွေအိမ်ခွေးတွေဖြစ်ခဲ့တယ်နွားတွေလည်းဖြစ်ခဲ့တယ်အခုတော့အပြစ်မခံနိုင်ဘူးမှန်ပါဗျာဒီနေ့ကျွေးလိုက်တဲ့ဥစ္စာအရှင်ဖျားစားပါဗျာပါစားတော့ဘယ်စားနိုင်မလဲဒကမာကြီးမှန်ပါသိနေတော့မစားနိုင်မှန်ပါအဲ့ဒကမာကြီးတွေစေဒနာနဲ့လှူတာမှန်ပါဗျာအဲ့ဒီစေဒနာနဲ့လှူတာကိုဒကမာကြီးတွေစေဒနာကံများများရအောင်ကိုကပြုတ်နေကြီးမှန်ပါဗျာလောဘနဲ့စားလို့ရှိရင်ကိုကဒုက္ခရောက်ကိုယ်တော်ကုသိုလ်ရတာမှန်ပါဗျာကိုကလောဘနဲ့စားရင်ကိုကဒုက္ခရောက်မှန်ပါဗျာနော်ချိုးတယ်ငါနဲ့စက်တယ်လို့ဒီဟာနဲ့လောဘခံပြီးစားမယ်ဆိုရင်ကိုကဟိုဒကမာကြီးတွေနွားဖြစ်အောင်မယ်မှန်ပါခွေးလည်းဖြစ်အောင်မယ်မှန်ပါဒကမာကြီးတွေကိုထားရအောင်မယ်မှန်ပါဗျာဒကမာကြီးတွေအခိုင်ခံရအောင်ပါကိုကမှန်ပါအဲအဲ့တော့စားလိုက်တဲ့အချိန်ခါမှလည်းဒကမာကြီးကံနဲ့စားတော့ရုံနာတွဲတယ်မှန်ပါဗျာကိုနဲ့အတွေ့နဲ့ထိမှန်လိုက်ပြီဒကမာကြီးမှန်ပါကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါတော့ဝါပိတိလိုက်တင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်းလိုက်တာအေးလိုက်တာလှုပ်လိုက်တာရွာလိုက်တာပူလိုက်တာအေးလိုက်တာမှန်ပါရလိုက်တာရွာလိုက်တာဖြစ်တာပဲပြက်တာပဲဓာတိသွားသိမှန်ပါဓာတိသိလို့ရုံနာတွဲသွားတွဲသွားပါဘူးမတွဲဘူးလားတကယ်တွဲပါတယ်တွဲပြီနော်မှန်ပါခန္ဓာကအတွေ့နဲ့ကိုယ်နဲ့ထိမှန်လိုက်တဲ့အချိန်ခါကျတော့ကံနဲ့ကြည့်တော့ရုံနာတွဲမှန်ပါဗျာမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တယ်မှန်ပါကောင်းတာပဲမကောင်းတာပဲလို့သိလိုက်ကောင်းတာလေးကြတော့လောဘမဖြစ်ဘူးလားဖြစ်ပါလေခင်ဗျာမကောင်းတာကြတော့မသိချင်တဲ့ဒေါသမဖြစ်ဘူးလားဖြစ်ပါလေခင်ဗျာအဲ့တော့ဒီလောဘနဲ့ဒေါသဖြစ်အောင်ဘာကြောင့်ဖြစ်လဲတဲ့သစ္စာလေးပါမမြင်လို့ယုံနဲ့နာမသိလို့မှန်ပါယုံနဲ့နာမကွဲလို့မှန်ပါညာနဲ့မကြည့်လို့မှန်ပါမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကကံနဲ့မြင်လိုက်ပြီးကံနဲ့သိလိုက်တော့ယုံနာနေတွဲမနေဘူးလားတွဲနေတာအဲတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမှန်ပါမြင်တာကံနဲ့မြင်တော့ယုံနာတွဲမှန်ပါကြားလိုက်တဲ့အချိန်ကလည်းကြားလိုက်တာကံနဲ့ကြားတော့ယုံနာတွဲမှန်ပါနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကကံနဲ့နာတော့ယုံနာတွဲမှန်ပါလျာနဲ့ရတာနဲ့စလိုက်တဲ့အချိန်ကချိုးတဲ့ခြင်းနဲ့ငါနဲ့သိလိုက်ပြီဆိုရင်ကံနဲ့စနေပြီယုံနာတွဲပြန်ပြီမှန်ပါကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကတင်းလိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင့်လိုက်တာရားလိုက်တာငါကကင်စာယောဂငါကအဆုံယောဂငါကရင်ကြယောဂငါကသွေးထိုယောဂအဲ့ဒီလိုသိလိုက်ပြီဆိုရင်ကံဖြစ်နေပြန်ပြီမှန်ပါဗျာကံဖြစ်နေရင်ယုံနာတွဲပြန်ပြီမှန်ပါဗျာမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ခါကောင်းလိုက်တာလို့သိလိုက်ပြီမကောင်းတာလို့သိလိုက်ပြီဆိုကံနဲ့သိလိုက်ပြန်ပြီကံနဲ့သိရင်ယုံနာတွဲပြန်ပြီမှန်ပါအဲ့ဒီလိုမြင်နေတဲ့ပုံကိုလူသိလို့လူဖြစ်ပါမဖြစ်ပါဘူးခင်ဗျာတွဲနေတာလေမှန်ပါအဲ့ဒီလိုမြင်ပြီးသိတာပညာနဲ့ပညာရုပ်ပညာနာမရှိပညာကိုမြင်တာမှန်ပါရှိပညာကိုမမြင်ဘူးမမြင်ပါဘူးခင်ဗျာကံမြင်တယ်တခါကြီးမှန်ပါကံမြင်တော့ယုံနာတွဲတွဲပါလေကံမြင်တာတော့မှန်ပါအဲ့တော့ဉာဏ်နဲ့မြင်တော့ယုံနာကွဲမှန်ပါနော်ဉာဏ်နဲ့မြင်တော့ယုံနာကွဲတွဲပါလေမအဲ့တော့မြတ်စွာဘုရားလက်ထက်ကဥပမာလေးဆောင်ပြီးတရားဓမ္မအများအဲသဘောတင်ပြီးပြောရပါမယ်နော်မှန်ပါဘုရားနောက်လပိုင်းတော့ဥပမာဥပဇင်းတို့ဒီပဋိညုလာဟောတော့ဘာလာလဲတပေါင်းလာလားဘုရားဒေါ်လာနှဒေါ်လာကဲဥပဇင်းတို့နှဒေါ်လာတော့မှလာပြီးတော့ဒီမှာ300လာတရားဟောတယ်တဲ့မှန်ပါဘုရားတရားလာဟောတယ်မဟုတ်လားဟုတ်ပါတယ်ဗျာတရားလာဟောပြီးတော့ပြန်တော့ပြီတကကြီးမှန်ပါဗျာတဲကူပြန်သွားပြီမှန်ပါတဲကူကလျှောက်ပြီးတော့ဟောရတဲ့ဥစ္စာကိုမြို့တွေကိုအများကြီးမှန်ပါများတော့အခုအဲ့ဒီလာကနေအခုတခါတကူးလာတဲ့လာပြီတခါပြန်ပြီးဟောရပြန်ပြီတကကြီးမှန်ပါကဲသဲအင်းဥပဇင်းကြီးဟာမှန်ပါဟိုလနောက်လာတော့ကလာပြီးဒီမှာတရားဟောတယ်မှန်ပါဗျာတရားဟောတော့ပြန်သွားတယ်မှန်ပါပြန်သွားပြီးအခုပြန်လာတယ်မှန်ပါအဲ့ဒီတရားဟာမှန်ပါသဲကူဟာဥပဇင်းကြီးဟာတရားဟောပြီးတော့သဲကူပြန်ပြီးတရားဟောတယ်အခုတခါတပတ်ပြန်ပြီးတော့ဟောတယ်အဲ့ဒီဟာယုံနဲ့နာဟာပြက်တာကိုခေါ်မလားပြောင်းတာကိုခေါ်မလားပြောင်းတာပါဗျာဒကမာကြီးတွေပြက်တယ်လို့ခေါ်မလားပြောင်းတာလို့ခေါ်မလားပြောင်းတာပါအဲအခုတော့ပုံကိုယ်တွေကပြက်တယ်လို့ပြောနေတယ်မှန်ပါနော်ပြက်တယ်လို့ဆိုလို့ရှိရင်နောက်သေးကြအောင်
าพะยะอเป็ดตีเนรุษิณนอกเสียจังบ่สิปัญญาจีตีเนมามาพะยะก็ฮ้อท่าเด้ตะไกมามาตาบีติงคาระอนิจจยถาปัญญายะปัตติมามาอนิจจโหปัญญาขอวะตะบอกท่าเด้อนิจจโหยถาปัญญายะปัตติมามาปัญญาเนี่ยจีมามายถาภูตอมันเนี่ยเลยมามาเนาะအခုဒီကနေပြီးတော့ဥပဇင်ဟာတခါတဲကိုပြန်လေးဦးမယ်တကယ်မှန်ပါဗျာပြန်ပါဦးမယ်နော်ပြန်ပြီးနောက်တခါကျအထက်မြန်မာပြည်ကြီးသွားလေးဦးမယ်မှန်ပါဗျာရုပ်ဤသဘောတရားဟာဝိပရိနာမအစဉ်၍လျှောက်ပြောင်းနေမှန်ပါဗျာအဲ့ဒီပြောင်းတာကိုဘုရားကဘယ်လိုပြောလဲအဲ့ဒါပြောင်းတတ်တဲ့သဘောကိုပြညတ်လို့သင်စားပြီးအနိစ္စမှန်ပါပြညတ်လို့သင်စားပြီးဖြစ်ပြည့်မှန်ပါပြညတ်ပြောနေတာမှန်ပါပြင်းရလို့တင်စားပြီးမမြဲဘူးတဲ့မှန်ပါမမြဲတာလဲဘာကြောင့်မမြဲလဲတဲ့ပြောင်းနေမှန်ပါဗျာပြောင်းနေလို့ဖြစ်ပြက်ဆိုတာကလည်းဘာဖြစ်လို့ပြင်းရလို့တင်စားပြောလဲတဲ့ပြောင်းနေလို့ဖြစ်ပြက်မှန်ပါအဲ့ဒါပြင်းရလို့သဘောပေါက်လို့ဘုရားကဟောတယ်မှန်ပါဗျာအဲ့ဒီပြောင်းနေတာကလည်းသူ့ဟာသူပြောင်းနေတာမပိုင်တာတဲ့အနတ္တမှန်ပါသူသဘောဟာအနတ္တမှန်ပါသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရဒုက္ခမှန်ပါသဗ္ဗေသင်္ခါရအနတ္တမှန်ပါယထာပညာယပတ္တိปัญญายะปัตติสรปัญญาเนี่ยไม่ใช่อูสาวแท้ก็อนิจจสาวแท้ก็ทุกข์สาวแท้ก็อนัตตะดาเว้ยติมาๆตะเกยปิสุปันยัตถภูตะอมันเนี่ยยุคตบอนันตบอก็ไม่ติมาๆไม่ติแล้วไม่ติกูมาๆเอ้อน่ะไม่ติโหลอเปรลีบาอกูจะจ๋ามาๆญานเนี่ยไม่จี้တော့ยุคนันต้วยญานเนี่ยจี้တော့ยุคนันก้วยก้วยบาเนาะอะคูတော့ขันธากูไม่จี้หูตะไบหิดาจี้มาๆပဟိတကြည့်တော့ကံမြင်မယ်မှန်ပါပဟိတကြည့်တော့ကံမြင်မယ်ကံမြင်တော့ယုံနာတွဲတွဲပါလေခန္ဓာကိုညာနဲ့ကြည့်တော့ယုံနာကွဲမှန်ပါနော်အခုတော့ခန္ဓာကိုကြည့်တယ်မကြည့်ဘူးတခါကြီးမကြည့်ကြပါဘူးပဟိတကြီးကြည့်နေတယ်မှန်ပါပဟိတကြီးကြည့်တော့ကံမြင်တယ်မှန်ပါကံမြင်တော့ယုံနာတွဲမနေဘူးလားတွဲနေပါလေအဲ့တော့ပဟိတကြည့်တာကကံမြင်မှန်ပါကံမြင်တော့ယုံနာတွဲမှန်ပါอิสัตตะขันธาโกจี้ดาก็ญานเนี่ยจี้ยุบหนังก้วยเออแล้วขันธาโกจี้ไปแล้วมามาจี้တော့ပါญานเนี่ยจี้တော့มามาญานเนี่ยจี้มาพระยาก็อนิจจปัญญาหนูပြောတာพระยาขอวะตมุฏฐาอนิจจมามาปัญญาပဲမဟုတ်လားปัญญาပါဗျာမှန်တော့ปัญญาတတ်อ่ะเนาะมามาพระยาขอวะตมุฏฐาก็อนิจจมามาพระยาขอวะตมุฏฐาก็ผิดเป็ดมามาพระยาขอวะตมุฏฐาก็ทุกข์ဘုရားခေါ်သမုတ်တာကအနတ္တလေအဲ့ဒါပြဉ္ညတ်တွေပြောနေတာဘုရားကမှန်ပါဗျာပြဉ္ညတ်လို့ခေါ်သမုတ်တာကိုကြည့်ရမှာကဘာကြည့်ရမလဲရုပ်သဘောကိုကြည့်တယ်မှန်ပါသဘောဟုတ်မှလောကုတ်မှန်ပါသဘောတရားမြင်အောင်ကြည့်ရမှာမှန်ပါဗျာဘုရားကဟောထားတာရုပ်ဓမ္မတဲ့နန္ဓမ္မမှန်ပါရုပ်ဓမ္မနန္ဓမ္မလို့ဘုရားကပြောပါလျက်သားနဲ့မှန်ပါဓမ္မယတ္ထဘူတညာအမှမြင်အောင်မကြည့်မှန်ပါမကြည့်တော့ဘာမြင်လဲတဲ့ဒုက္ခမြင်တယ်မှန်ပါအနတ္တမြင်တယ်မှန်ပါပြဉ္ညာလို့ဖြစ်ပြက်မြင်တယ်မှန်ပါအဲ့ဒီအနိစ္စမြင်ရင်နောက်ကသေအောင်မှန်ပါဖြစ်ပြက်မြင်ရင်နောက်သေအောင်ပြဉ္ညာကြီးမြင်နေတာမှန်ပါနော်သောတာပန်တရာကဖြစ်ပြက်မြင်တာမဟုတ်ဘူးမှန်ပါသဘောတရားတွေမြင်နေရမှန်ပါဗျာနော်သောတာပန်တို့တရာကန်တို့ဆိုတာသဘောတရားသဘောတရားအနာဂတ်ကြီးမှာဖြစ်ပြက်မှန်ပါကနကြေမှဖြစ်ပြက်မှန်ပါအဲအခုတော့ပုံကိုယ်ကြီးမြင်သိပြီးနေလိုက်တဲ့ဥစ္စာကဘာလဲတဲ့အနိစ္စကိုမြင်နေမှန်ပါဒုက္ခကိုမြင်တယ်ပြဉ္ညာကြီးအဲ့ဒီပြဉ္ညာကိုဖယ်ပြရမှန်ပါခန္ဓာကိုညာနဲ့ကြည့်လိုက်တွေးလိုက်မှန်ပါညာနဲ့ကြည့်လိုက်တော့တခါကြီးမတွေးဘူးလားတွေးပါလေခင်ဗျာဓကြီးလေးပါသူ့တက်ကလွတ်တက်ပြီးတော့တခါတဲ့ကိုနေတာတွေမှန်ပါနော်အစ္စတသဏ္ဍာန်ကနေပြီးညာနဲ့ကြည့်တော့မယ်မှန်ပါအစ္စတသဏ္ဍာန်ညာနဲ့ကြည့်လိုက်ပြီးဆိုတင်းနာတွေပေါ်လာမယ်မှန်ပါမပေါ်လားပေါ်ပါလေခင်ဗျာတင်နာတွေပေါ်လာမယ်တောက်နာတွေပေါ်လာမယ်ထုံနာတွေပေါ်လာမယ်အောက်နာတွေပေါ်လာမယ်ကျင်နာတွေကြိုက်တာတွေကြက်တလာတာတွေချွေးတွေကြလာတာတွေပူလာတာတွေအေးလာတာတွေလှုပ်လာတာတွေဓာတ်တွေပေါ်မလားပေါ်လာပါခင်ဗျာအဲ့ဒါဖြစ်ထားလားပြောင်းနေတာလားပြောင်းနေတာပါခင်ဗျာပြောင်းနေတာမှန်ပါခင်ဗျာအဲ့ဒါကိုတချို့ကတော့ဖြစ်တယ်ပြက်တယ်လို့ဆိုလို့ရှိရင်သွားပြီမှန်ပါပြက်ချက်ကြီးမှန်ပါနော်ยัตถภูตญาณอมันเนี่ยเอาจี้อ่ะมั้ยลูกพระย่ะก็ฮ้อล่ะมาๆเนาะไอ้တော့ขันธ์อาศีมาตุ๊ดแต่งาลุ๊ดแต่ปีตะคาได้ตรอจาตีนลาไล่ตรอจาพระย่ะก็ฮ้อท่าดาก็เบลูฮ้อท่าล่ะมาๆเป็ดตัวได้ยุบนอกถ้าอติตะมันไม่ผิดพูดได้มาๆผิดแท้ยุบที่ผิดละตะหมองมาๆผิดละตะยุบที่ผิดปี้หมองมาๆผิดปี้ยุบที่ผิดต้องหมองมาๆเป็ดตัวได้ยุบนอกถ้าอติตะมันไม่ผิดพูดได้มาๆเนาะตะกาจี้ที่ขันธ์จี้เป็ดตัวไปဆိုလို့ရှင်နောက်ถ้า
ดิขนาดนี้ลาได้ล่ะมันลาแล้วป่ะปกกว่าไปตะคาได้อายุตะคาได้ซวยหนีไปตัวครับป่ะเป็ดตัวได้ยกดิครับถ้าเป็ดถ่าโหลไม่หุบผู้ตะคาอีกครับวิปริณามาอศีเปี่ยวล้วยไปยุ่ยเลียนี่ครับตะบอนี่อ่ะครับตีนลาไล่จองลาไล่ทงลาไล่จีนลาไล่อ่องลาไล่ไก่ลาไล่ตลอดจาไล่จีนลาไล่อ่องลาไล่ไก่ลาไล่ทงลาไล่จีนลาไปมาได้เป็ดถ่าครับเปี่ยวนี่ล่ะเปี่ยวนี่ล่ะครับဒီခန္ဓာကိုယ်အစဉ်ပြောင်းလဲတဲ့သဘောတရားလေးမမြင်ဘူးလားမြင်ပါပြီမြင်ပြီနော်လောကကြီးကလည်းမပြောင်းဘူးလားပြောင်းပါတယ်နေကင်းတော့ကပူဦးကြတကကြီးမှန်ပါနေကင်းတော့အလင်းရောင်အလင်းကြီးနော်မှန်ပါဗျာအလင်းကြီးပါအလင်းကြီးမှန်ပါအခုလင်းသေးလားမလင်းတော့ပါဘူးတော်ကြတိအခုမောင်းနေတယ်မဟုတ်လားမှန်ပါမောင်းလာကတော်တော်ကြာကြာလင်းအောင်မယ်လင်းပါအောင်မယ်တော်ကြလင်းအောင်မယ်နော်။လင်းတာကနေမှောင်အောင်မယ်။မှန်ပါအောင်မယ်။အဲ့ဒီလိုလင်းနေမှောင်နေလင်းနေမှောင်နေလင်းနေမှောင်နေဆိုတော့မရှိပြင်းညာ။မှန်ပါ။သဘောတရားကအစင်ရုပ်ဤအကြည်ရုပ်ဤပြောင်းလဲနေ။မှန်ပါဗျာ။ဒီသဘောတော့ဘယ်လို့မှမသိဘူး။သိပါဦး။အဲစာတဲ့ကယုတ်နာနေတာသိကြတာ။မှန်ပါ။သဘောတရားသိနိုင်ဖို့ကလည်းအတိမတ်ခန္ဓာကသမာဓိရှိမှမြင်မယ်။မှန်ပါဗျာ။ဉာဏ်နဲ့ကြည့်မှမြင်မယ်။မှန်ပါ။ဉာဏ်နဲ့မကြည့်ဘူးတခါကြီး။မှန်ပါ။ကဲလောကကြီးကလည်းဒီမဲ့အကြည်ရုပ်အလင်းရုပ်ဆိုတဲ့ဥစ္စာယုတ်သဘောတရားမပြောင်းဘူးလား။ပြောင်းပါတယ်ဗျာ။ဘယ်မှာပြည့်လို့လဲတခါကြီးမပြည့်ပါဘူးပြောင်းလဲနေတဲ့သဘောတရားတွေပဲမဟုတ်လားနော်အခုမင်းเจ้าနေထွန်းနေအခုကြီးနေတယ်မဟုတ်လားမှန်ပါတော်တော်ကြာကြတော့မကြီးတော့ဘူးတော်ကြာအေးတော့မယ်တခါကြီးမှန်ပါနော်နေတင်းကြတော့တရားလင်းသေးလားလင်းတော့ပါဘူးအကြီးတွေကလည်းလင်းလိုက်မလင်းလိုက်လင်းလိုက်မလင်းလိုက်ဆိုတော့ပြောင်းနေတယ်မဟုတ်လားပြောင်းနေပါနော်မင်းเจ้าကြီး क्वे သွားပြီဆိုပြက်သွားပြီနောက်တော့လင်းမအောင်မလားမလင်းတော့ပါဘူးခင်ဗျာအဲ့ဒါမှပြက်တယ်လို့ခေါ်မှန်ပါဗျာအခုတော့ခန္ဓာအစဉ်ကိုဖျားခေါ်သမုတ်ထားတဲ့အနိစ္စအဲပြတ်တယ်လို့ထင်နေလို့ရှင်တက္ကရာကမများနောက်ကိုသိကြအောင်မှန်ပါပြည့်ရကြည့်မှန်ပါနော်သဘောကိုမြင်ရမှန်ပါယထဘူတညာအမှန်မြင်ရမယ်တကယ်ကြီးမှန်ပါဗျာအဲ့ဒီတော့အစ္ဆတ္တသဏ္ဍာန်ကနေပြီးလောကကြီးကလည်းပြောင်းလဲနေတယ်မဟုတ်လားမှန်ပါပြောင်းလဲနေတာနော်နော်လောကကြီးကလည်းအမြင်ပါဆိုရင်မယ်လာလိုက်မှန်ပါမောင်းနေလိုက်လင်းလာလိုက်ဒါလောကကြီးကအမြင်မျက်စိနဲ့မြင်တာရုပ်တရားကမှန်ပါသဘောတရားတွေကအေးတဲ့သဘောတရားတွေကိုင်လို့မရဘူးမှန်ပါမရပါဘူးပူတဲ့သဘောတရားကိုင်လို့ရမရပါဘူးအေးတဲ့သဘောတရားလေးပူတဲ့သဘောတရားလေးကိုင်လို့မရဘူးမရပါဘူးတော့ကြာအေးလာလိုက်တော့ကြာပူလာလိုက်တော့ကြာအေးလာလိုက်တော့ကြာပူလာလိုက်ပြောင်းမနေဘူးလားပြောင်းနေပါလေခင်ဗျာရုပ်ဤသဘောတရားဟာသဘာဝလက္ခဏာဟာအစဉ်ဝိပရိနာမအစဉ်ပြောင်းလွဲတတ်တဲ့သဘောတရားတစ်ခုမှန်ပါခင်ဗျာအဲ့ဒီသဘောလေးကိုတော့ခန္ဓာကိုဉာဏ်နဲ့ပညာနဲ့မြင်အောင်မကြည့်မှန်ပါမကြည့်တော့ဘာဖြစ်လဲစာအတိုင်းကြွားပြီးတော့တခါတည်းအနိစ္စသွားသည်မှန်ပါဗျာဒုက္ခသွားသိနော်ဒုက္ခခံရအောင်မယ်ဒုက္ခခံရပါအောင်မယ်ခင်ဗျာဘုရားကအနိစ္စချုပ်ရမယ်မှန်ပါဒုက္ခချုပ်ရမယ်မှန်ပါယုံနဲ့နာချုပ်ရမယ်မှန်ပါဝေဒနာချုပ်ရမယ်မှန်ပါအဲ့ဒါတွေကိုချုပ်အောင်ပညာနဲ့မကြည့်မှန်ပါအဲမရှိတဲ့တရားကြီးကိုရှုပ်နေပါရောတခါကြီးမှန်ပါခင်ဗျာရှုပ်နေတော့တခါကြီးသောတာပါမတည်ရှိပါဘူးဒိဋ္ဌိပြုတ်ပါမပြုတ်ပါဘူးဖြစ်ပြည့်ကြည့်မြင်နေလို့ဒိဋ္ဌိမပြုတ်ဘူးမှန်ပါမပြုတ်ပါဘူးခင်ဗျာနော်အဲ့တော့ဘယ်ဖြစ်ပြက်မြင်ရပါလဲပရမတ်ထသဘာဝဖြစ်ပြက်ကိုမြင်နေရမှန်ပါဗျာပရမတ်ထသဘာဝမမြဲတာကိုမြင်ရမှန်ပါပရမတ်ထသဘာဝအနတ္တမြင်ရမှန်ပါဗျာနော်ပြဉ္စအနိစ္စပြဉ္စဒုက္ခပြဉ္စအနတ္တဖယ်ပြီးတော့ပရမတ်ထသဘောတရားတစ်ခုလည်းမြင်နေရမှန်ပါနော်ခန္ဓာရဲ့အစင်မှာဓာတ်ကြီးလေးပါဤသူ့တက်ကလွတ်တက်နေတာအစင်ပြောင်းလဲနေတဲ့သဘောလေးမြင်နေပြီဆိုဘုရားကအဲ့ဒါပြောင်းလဲတာအနိစ္စမှန်ပါအဲ့ဒီပြောင်းလဲတာမမြဲဘူးလေမှန်ပါအဲ့ဒီပြောင်းလဲတာသူ့သဘောတဲ့အနတ္တမှန်ပါအဲ့ဒီလိုအနိစ္စဒုက္ခအနတ္တအဲ့ဒါကိုဘုရားကသင်္ခါရအနိစ္စမှန်ပါသင်္ခါရဒုက္ခမှန်ပါသင်္ခါရအနတ္တမှန်ပါအဲ့ဒီသင်္ခါရကဘာလဲပြောင်းနေလို့မှန်ပါပြောင်းတာလည်းဘာလဲတဲ့အနိစ္စမှန်ပါပြောင်းနေတာဥစ္စာလည်းဘာလဲတဲ့ဒုက္ခမှန်ပါဗျာရက်တယ်လို့ရက်တီလို့မနေဘူးတဲ့သူမှန်ပါပါဒုက္ခမှန်ပါသင်္ခါရဒုက္ခမှန်ပါအဲ့ဒီသင်္ခါရဖြစ်နေတာဘာလဲတဲ့သူဟာသူဖြစ်နေတာဘာလဲတဲ့အနတ္တမှန်ပါအဲ့ဒီအနတ္တကိုအဲ့ပြဉ္ညာလို့ခေါ်သမုတ်ထားတဲ့အနိစ္စဒုက္ခအနတ္တပြဉ္ညာတာလေးပရမတ်ထသဘာဝပြစ္ဆုတ်ပံသဘောတရားလေးကိုခန္ဓာအစဉ်မှာပြစ္ဆုတ်ပံအာယုံပြွဲ့လို့ဉာဏ်နဲ့ကြည့်လိုက်လို့ဆိုပြောင်းလဲနေတဲ့သဘောတရားလေးကိုအဲ့ဒါဘယ်လို့မှမမြင်ဘူးမမြင်ပါဘူးခင်ဗျစာပြောတာပြောကြမှန်ပါခန္ဓာကငါတိကိုမသိမသိခဲ့ကြပါဘူးအဲ့ဒီတော့တခါကြီးပြောင်းလဲခြင်းသဘာဝတရားကိုပြောင်းလဲနေတဲ့သဘောလေးကိုပြစ္ဆုတ်ပံသိနေတော့နာရီကြိုက်တယ်ထုံတယ်ဖြစ်တယ်ပြက်တယ်ရှိသေးလားမရှိတော့ပါဘူးခင်ဗျာနော်အဲ့ဒါကြီးဖြစ်ပြက်ကြီးချုပ်မနေဘူးမှန်ပါချုပ်ပါပြင်းညာဖြစ်ပြက်ကြီးချုပ်မနေဘူးမှန်ပါချုပ်ပါတယ်နာရီကြိုက်တယ်ဆိုတော့ပူတယ်အီးတယ်လှုပ်တယ်ရွာတယ်သွားတယ်ချတယ်ဆိုတာရှိသေးလားမရှိပါဘူးခင်ဗျာမြင်မျက်စိနဲ့မြင်လိုက်ပြီတခါကြီးမှန်ပါမျက်စိနဲ့မြင်လိုက်တဲ့ဥစ္စာလဲတခါကြီး
ตัวจ้าผิวละไรตัวจ้าเมล่าไรตัวจ้าผิวละไรตัวจ้าเมล่าไรตัวจ้าชีระด้วยไรตัวจ้าตูระด้วยไรยกอีกเอเซมเนี่ยสิ่งอะไรเปล่ามันยังอุ่นเปล่ามันมาเลยครับกูสันทานอะไรเปล่ามันเปล่ามันมาเลยครับเซนี่อะไรเปล่ามันเปล่ามาเลยที่เช้ามันเนี่ยจะผิวละดิโยละดิเมล่าดิด่าดิมาเปล่าอุ่นละตาวาเลยครับมามาสันทานอะไรชีระดิว่าด่าดิเป็นด่าดิมาเปล่าอุ่นละตาวาเลยครับเออดียกอีกอเซนี่ก็เลยวิปริณามาอเซเปี่ยวล้วยมานี่เปี่ยวล้วยนี่ว่ะว่าแต่ไปเนี่ยโซดาปัญญาจิเพ่มานี่ว่ะขึ้นนี่ว่ะเปี่ยวล้วยแต่ตะบอดแต่ละคลิเนี่ยมานี่หูล่ะนี่นี่ว่ะเออแต่ปัญญาเนี่ยปรมัตถ์2คู่สับไปไม่ได้หูล่ะนี่ว่ะเนาะเอ้อถ้าก็บาได้แต่ปิสุบปาเนี่ยเนี่ยแต่မျက်စိเนี่ยမြင်လိုက်တဲ့ဥစ္စာဟာမမမမြင်ယောက်ျားမမြင်ယုတ်อีกအစင်ဝိပရိနာမเปี่ยวล้วยနေတဲ့သဘောလေးကိုမြင်နေပြီဆိုလို့ရှိရင်ဖြင့်အဲ့ဒါရှိပညာမမရှိပညာမမမိမယောက်ျားခွေးကြောင်ွဲ့ဒီလိုမြင်နေချောတယ်လှတယ်မြင်နေမရှိပညာမှန်ပါမရှိပညာကမြင်မရှိပညာသိလိုက်ပြီးကာမြင်မှန်ပါကာမြင်တော့ရုံနာတွဲမှန်ပါဗျာညာမြင်ရှိပညာမြင်တာကညာမြင်မှန်ပါညာမြင်တာကဘာလဲသဘောတရားမှန်ပါသဘောတရားကဘာလဲရုပ်ဤသဘောတရားအစဉ်ဝိပရိနာမအစဉ်ပြောင်းလဲနေတဲ့သဘောတရားကလေးမှန်ပါဗျာညာစီကလည်းပြောင်းမမြင်ဘူးလားပြောင်းမြင်ပါလေဗျာအဲပြောင်းမြင်တတ်တဲ့သဘောလေးအစဉ်ကလည်းပြောင်းတတ်တဲ့သဘောလေးမှန်ပါလောကကြီးကလည်းမပြောင်းဘူးလားပြောင်းပါလေခင်ဗျာလောကကြီးကလည်းအေးအေးအူကမပြောင်းဘူးလားပြောင်းပါလေခင်ဗျာအဲဒီလောကကြီးကလည်းပြောင်းတယ်ရုပ်ဆိုတဲ့သဘောတရားဟာအစဉ်ပြောင်းလဲတတ်တဲ့သဘောတည်းကလေးပဲမဟုတ်ဘူးလားဟုတ်ပါဘူးခင်ဗျာအဲမျက်စိကလည်းပြောင်းလဲနေပြီနော်ပြောင်းပါလေခင်ဗျာအသားနှီးကရောပြောင်းပါလေခင်ဗျာအသားနှီးတစ်ခုပြီးတစ်ခုပြောင်းတော့နားကလည်းပြောင်းပြောင်းမကြောက်ဘူးလားကြားပါလေခင်ဗျာအနံ့နှီးကလည်းမပြောင်းဘူးလားပြောင်းပါလေခင်ဗျာနှာခေါင်းကလည်းအနံ့ပြောင်းနေပြောင်းပြောင်းမနာဘူးလားပြောင်းပါလေခင်ဗျာရသားတွေကလည်းခြုံလိုက်ချင်းလိုက်မပြောင်းဘူးလားပြောင်းပါလေခင်ဗျာလျာကလည်းမပြောင်းဘူးလားပြောင်းပါလေကိုကလည်းမပြောင်းဘူးလားပြောင်းပါလေအတွေ့ကရောပြောင်းပါလေဓမ္မကရောပြောင်းပါလေမနောကရောပြောင်းပါလေရုပ်ဆိုတဲ့သဘောတရားဟာအစဉ်ပြောင်းလဲနေတတ်တဲ့သဘောတည်းကလေးပဲဒီလိုမြင်လို့ရှိရင်ဖြစ်တာဆိုရအောင်မလားအနိစ္စဆိုရအောင်မလားဒုက္ခဆိုရအောင်မလားအနတ္တဆိုရအောင်မလားမလို့ပါဘူးနဲ့မျက်စိနဲ့မြင်နေပြီလေမှန်ပါရုပ်ကိုမြင်နေပြီလေမှန်ပါမျက်စိနဲ့မြင်လိုက်တဲ့အချိန်ကပြောင်းလဲခြင်းသဘာဝလေးမှန်ပါပြောလိုက်ရင်ပညာမှန်ပါသဘောလေးသိနေရမှန်ပါပြောရင်ပညာကြည့်မှန်ပါရှားလိုက်တဲ့အချိန်ကရှားတယ်ဆိုပညာမှန်ပါပြောင်းလဲတယ်လို့ပြောလိုက်ရင်ပညာမှန်ပါသဘောလေးကိုသိနေရမှန်ပါအတန်တွေကတစ်ခုပြီးတစ်ခုပြီးတစ်ခုပြောင်းတတ်တဲ့သဘောတည်းကလေးမှန်ပါဒီလိုသိလိုက်ပြီဆိုလို့ရှိရင်တခါကြီးရညာမြင်မသွားဘူးလားမြင်ပါလေခင်ဗျာအဲပညာပရမကွဲမနေဘူးလားကွဲပါလေခင်ဗျာဩခွေးတော်ဝက်တော်ဘဲတော်ဆိုတဲ့ဥစ္စာလဲပြညတ်ပါလားရုပ်ဆိုတာလဲပြညတ်ပါလားမှန်ပါပြိစုတ်ပါသိနေတဲ့ဥစ္စာအတ္တဣသဘောတရားဒီဟာပြောင်းတတ်တဲ့သဘောလေးပါပဲလို့ဒီလိုသိနေလိုက်မှန်ပါဒီလိုသိနေပြီဆိုလို့ရှိရင်ရုပ်နဲ့ပြညတ်ပရမကွဲမနေကွဲနေပါလေခင်ဗျာဒီလိုသိနိုင်ဖို့ကလည်းဒီမဲ့လူတသိမ့်လူတယောက်မှမသိမှန်ပါထင်းလာပါလားစားတဲ့ကြည့်ပြီးငါသိတယ်လို့ထင်နေတယ်မှန်ပါအဲ့ဒါကြောင့်မလို့အပင်အကုန်ကြားဘူးလားမှန်ပါဗျာပြိစုတ်ပါသဘောတရားလေးကိုသိနိုင်ဖို့ကလည်းအနံခေရင်ထင်းလာပါနော်ငါငါသိသိမှာမှန်ပါဗျာငါသိစာသိထိုနှစ်သိမှန်ပါစာသိကကံမြင်ကံသိယုံနာတွဲမှန်ပါယုံနာတွဲငါသိကပညာမြင်ယုံနာကွဲမှန်ပါဗျာအဲ့ဒီတော့တကားကြီးတကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တယ်မှန်ပါအနတ်နေကလည်းပြောင်းလဲနေတတ်တဲ့သဘောတရားမှန်ပါဗျာရတာတွေကလည်းပြောင်းလဲတယ်မှန်ပါအတွေ့တွေကလည်းပြောင်းလဲမှန်ပါဓမ္မတွေကလည်းပြောင်းလဲတယ်မျက်စိတကနာတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းညာနဲ့ကြီးလိုက်တော့ယုံနာပညာပရမကွဲသွားပြီကွဲပါလေမကွဲဘူးလားကွဲပါလေကွဲပြီနော်မှန်ပါရုပ်ပေါ်မှာရုပ်ပညာမှန်ပါရှိပညာမရှိပညာမှန်ပါရှိပညာကပါလေပြောင်းလဲတတ်တဲ့သဘောလေးမှန်ပါအဲ့ဒါရှိပညာမှန်ပါဗျာနော်မှန်ပါမိမပဲယောက်ျားပဲခွေးပဲချောတယ်လှတယ်ရှိတယ်တိုးတယ်ဆိုတော့မရှိပညာမရှိပညာပါဗျာရှိပညာကပြောင်းလဲနေတဲ့သဘောလေးသိလိုက်တာကရှိပညာမှန်ပါဗျာပြောလိုက်ရင်ပညာတည်းမရှိပညာကမိမယောက်ျားမှန်ပါချောတယ်လှတယ်ဝါတယ်မှန်ပါဖြူတယ်ဖွေးတယ်တိုးတယ်ရှိတယ်အဲ့ဒါမရှိပညာမှန်ပါရှိပညာကဘာလဲတဲ့ပြစ်စုတ်ပါမြင်စဲမှာပြစ်စုတ်ပါတဲ့တယ်လေသဘောတရားလေးမြင်နေတယ်ပြောင်းလဲနေတယ်သဘောလေးမှန်ပါအဲ့ဒါရှိပညာမှန်ပါဗျာနော်ရှိပညာမရှိပညာမှန်ပါပါရှိပညာသိတာကပညာပရမကွဲကွဲပါဗျာမရှိပညာသိလိုက်တာကကာမြင်ယုံနာတွဲကွဲပါဗျာအဲ့တော့အခုလာရောက်တဲ့ဒကာတော်မကြီးမှန်ပါမရှိပညာမြင်ပြီးကာမြင်ပြီးယုံနာတွဲသလားကိုယ်စိတ်ကိုယ်စိတ်မှန်ပါဗျာဦးဇင်းတို့လည်းကိုယ်စိတ်ကိုယ်စိတ်လားမှန်ပါနော်အဲ့တော့စိတ်တွေပြောရင်ဒကမာကြီးတွေဒကမာကြီးတွေမသိဘူးလားသိပါလေခင်ဗျာအဲ့ဒါပါဠိလိုတလုံးမပေါဘူးစိတ်တွေပြောတာမှန်ပါဘာသာလိုပြောတာမှန်ပါ
ปรมัตถะตบาวะตบาวะนี่โบตี้ล่ะสุดไม่ตี้เอ๋บ่ถ้าเจ้าบ่รู้ถ้าเจ้าบ่ลงจ๋าบ่าอุปเสงไต่ต้วมาเด้มาบ่ะปะเต็งก็กั่นก้องเนี่ยนักขาฮ้อเนี่ยนะนักขาลาฮ้อเลยดิเนี่ยเป็นเดียวมานักขาบ่ฮ้อมาปะเต็งญูที่กั่นก้องรุ่นและนายะมาตะกะมายี้นี่แหละตบาวะบ่ปอกหูล่ะปอกมาเลยครับเออไอ้เหรอแล้วอุ้มเห็นไล่พี่ตะกะจิมามาမျက်စိနဲ့မြင်လိုက်ပြီတခါကျလက်ဦးစိတ်ကလေးကဘာကိုမြင်ရုပ်ကိုမြင်မှန်ပါရုပ်ကိုမြင်လိုက်တော့ပြောင်းလဲတဲ့သဘောလေးမြင်လိုက်တာရုပ်ကိုမြင်တာမှန်ပါနောက်စိတ်ကလေးကညွတ်တက်တဲ့သဘောလေးမြင်လိုက်တာမှန်ပါနံကိုမြင်တာမှန်ပါရုပ်နဲ့နံနဲ့သဘောကွဲလွဲမနေဘူးလားကွဲလွဲနေပါလေခင်ဗျစိတ်ကလေးကမြင်တာကရုပ်ကိုမြင်တာကပြောင်းလဲတဲ့သဘောလေးမှန်ပါနောက်စိတ်ကလေးကညွတ်တက်တဲ့သဘောလေးမှန်ပါညာနဲ့ကြည့်လိုက်တော့ရုပ်နံကွဲမနေဘူးလားကွဲနေပါလေခင်ဗျနော်ပြောင်းလဲတဲ့သဘောကရုပ်မှန်ပါပြညာလို့တတ်ပေးတာမှန်ပါပါပြညာနဲ့ပရမတ်တော့ကုစတာတော့မှန်ပါပြောင်းလဲတဲ့သဘောလေးကိုပြစ်ဆုံးပါပြောင်းလဲတဲ့သဘောလေးသိလိုက်တာကရှိတဲ့ပြညာမှန်ပါညွတ်တတ်တဲ့သဘောလေးကိုသိလိုက်တာကရှိတဲ့ပညာမှန်ပါနံလို့ခေါ်လိုက်တာကပြညာမှန်ပါပါရုပ်လို့ခေါ်လိုက်တာကပြညာမှန်ပါနော်သဘောသက်သက်ကလေးကပြစ်ဆုံးပါပြောင်းလဲတယ်ပြောင်းလဲညွတ်တယ်ဆိုတော့ညာနဲ့ကြည်လိုက်တော့ယုံနံ꿰နေပြီ꿰နေပါလားမ꿰ဘူးလား꿰ပါလားကံနဲ့ကြည်တော့ယုံနံတွဲမှန်ပါညာနဲ့ကြည်လိုက်ပြီးယုံနံ꿰မှန်ပါမျက်စိကလည်းပြောင်းလွယ်တယ်ပြောင်းလွယ်ညွတ်တတ်တယ်မှန်ပါပြောင်းလွယ်တာနဲ့ညွတ်တတ်တာနဲ့နာနဲ့ယုံနဲ့꿰လွယ်မနေဘူးလား꿰လွယ်နေပါနားနဲ့အာဏာနဲ့ကြားလိုက်တဲ့ချိန်ကအာဏာယုတ်ကပြောင်းလွယ်ခြင်းသဘာဝတရားမှန်ပါအာဏာကိုပြောင်းလွယ်ပြီးညွတ်တတ်တဲ့သဘာဝတရားမှန်ပါအဲညာနဲ့ကြည်လိုက်တော့နာကိုညာနဲ့နားထောင်လိုက်တော့ယုံနံ꿰မနေဘူးလား꿰နေပါလေခင်ဗျာအနတ်တွေကလည်းပြောင်းလဲနေတဲ့သဘောတရားမှန်ပါအနံကိုပြောင်းလဲညွတ်တတ်တဲ့သဘောတရားနဲ့ညာနဲ့နားလိုက်တော့ယုံနံမ꿰ဘူးလား꿰ပါလေလျာနဲ့ယတာနဲ့စားလိုက်တဲ့ချိန်ကချိုးလိုက်ချင်းလိုက်ငန်းလိုက်ယတာဤယုတ်ကပြောင်းလဲတတ်တဲ့သဘောတရားမှန်ပါယတာယုတ်ကိုပြောင်းပြောင်းပြီးတော့ညွတ်တတ်တဲ့သဘောတရားမှန်ပါညာနဲ့စားလိုက်တော့ယုံနာမ꿰ပေဘူးလား꿰ပါလေခင်ဗျာညာနဲ့စားရမှန်ပါခင်ဗျာကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့ချိန်ကအတွေ့ကိုယ်ကလည်းပြောင်းလဲအတွေ့ကလည်းပြောင်းလဲနာကလည်းပြောင်းလဲညွတ်တတ်တဲ့သဘောတရားမှန်ပါကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တော့ညာနဲ့ကြည့်လိုက်တော့ယုံနာမ꿰နေဘူးလား꿰ပါလေမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ချိန်ကမှန်ပါဓမ္မယုတ်ကလည်းပြောင်းလဲခြင်းသဘာဝတရားမှန်ပါနံကလည်းဓမ္မယုတ်ကိုပြောင်းပြောင်းပြီးညွတ်တတ်တဲ့သဘောတရားမှန်ပါအဲ့တော့မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တာညာနဲ့ကြည့်လိုက်တော့ယုတ်တာမကွဲဘူးလားကွဲပါလေခင်ဗျာအဲ့မျက်စိတကနာတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းညာနဲ့ကြည်တော့ယုံနံ꿰တယ်မှန်ပါဗျာညာနဲ့ကြားတော့ယုံနံ꿰တယ်မှန်ပါညာနဲ့နာတော့ယုံနံ꿰တယ်ညာနဲ့စားတော့ယုံနံ꿰တယ်ညာနဲ့ကြည်တော့ယုံနံ꿰တယ်ညာနဲ့သိတော့ယုံနံ꿰နေပြီမှန်ပါဗျာကံနဲ့ကြည်တော့ယုံနံတွဲညာနဲ့ကြည်တော့ယုံနံ꿰မှန်ပါအဲ့ဒီလို꿰လို့ရှိရဲ့ဒကာကြီးစရဏဂုံပြီးပါလေပြီးပါလေမတည်ဘူးလားပြီးပါလေနော်အတ္တပြောက်လို့အနတ္တပေါ်နေပြီမှန်ပါဗျာနော်သူ့ဟာသူညွတ်နေတယ်မို့လားမှန်ပါဗျာသူ့ဟာသူညွတ်နေပါနံကလည်းသူ့ဟာသူယုတ်အပေါင်းကိုညွတ်တယ်မှန်ပါယုတ်ကလည်းပြောင်းလဲနေတယ်မှန်ပါနံယုတ်နှစ်ပါးဟာသူ့ဟာသူပြောင်းလဲတယ်ပြောင်းလဲညွတ်တယ်နံယုတ်သာရှိတယ်မှန်ပါဗျာနံယုတ်ပဲရှိတယ်မို့လားနံယုတ်ပဲရှိပါလားနံယုတ်ရှိတော့အဲ့တော့ဒကာကြီးမျက်စိပေါက်ကနေပြီးယုတ်အနတ္တယုတ်အနတ္တနာအနတ္တဝင်းမနေဘူးလားဝင်းနေပါလားခင်ဗျာနော်မှန်ပါမိမ့်မလေးမိမ့်မလေးဝင်သေးလားမဝင်ပါဘူးယောက်ျားဝင်သေးလားမဝင်ပါဘူးခွေးဝင်သေးလားမဝင်ပါဘူးဝက်ဝင်သေးလားမဝင်ပါဘူးခင်ဗျာနော်ချောတာလေးဝင်သေးလားမဝင်ပါဘူးလှတာလေးဝင်သေးလားမဝင်ပါဘူးခင်ဗျာချောတာလှတာဝတာမိမ့်မယောက်ျားမဝင်လို့ရှိရဲ့မျက်စိပေါက်ကနေပြီးလောဘဒေါသမောဟဆိုတဲ့တရားတွေရှိသေးလားမရှိတော့ပါဘူးခင်ဗျာနော်မရှိတော့ဘူးလားမှန်ပါအဲမိမယောက်ျားခွေးကြောက်ကြွဲ့ဝင်းနေပြီမြင်းနေပြီဆိုလူကတိနဲ့သေလူတယောက်ဟာဖြစ်ဘူးလားမှန်ပါညာစိတ်ကလေးပြောင်းကြမှန်ပါနော်မပြောင်းမဲနဲ့ဒီလိုမနေနဲ့ပသိင်္ဂဒကာဒကမတွေမှန်ပါလာပြီးတော့ဒီမှာကံကောင်းလို့ဒီမှာနှခါလာဟောတာမှန်ပါနော်အဲ့ဒါသေချာလာပြီးတော့ဒီမှာစိတ်တွေပြင်ပေးတာမှန်ပါစိတ်တွေပြင်ပေးလို့ပြောင်းနိုင်ရင်ပြောင်းမပြောင်းတဲ့ပုံကွာတော့ဒီမှာရေစုံမျောမယ်လားမှန်ပါဒီမှာငါသိတယ်လို့လက်မတွေထောင်းမနေနဲ့သေးအပဲကြီး
นูกานีลีมามาเนี่ยสิก็เนี่ยกามีมีลีดูเนโลดูไม่ใช่บ่เนาะทานะหมู่นี่ศีลหมู่นี่ก็ยังกามามายังกาบ่เนาะยังกายังกาเตกานี่เสร็จๆจ้ะก็กานี่มีนี่ลောบะโทสะโมหะဆိုတော့ကာနေဖြစ်ကုန်ပြီဒီစေတနာကြီးဖြစ်နေတဲ့ဥစ္စာ24နာရီရှိတော့တဲ့ကဒီစေတနာကြီးဖြစ်နေတဲ့ဥစ္စာကိုအဲမက်လောလောမက်ကုသိုလ်စေတနာမလာဘူးမလာနိုင်ပါဘူးကုသိုလ်စိတ်ကဖြစ်ပါဘူးမဖြစ်နိုင်ပါဘူးအဲဒါကြောင့်မလို့အခုလာရောက်တဲ့ဒကာဒကမတွေအဲကျင့်နဲ့ကျင့်ကြပါဒါကျင့်မှရမယ်တရားသဘောကိုကြည့်ပါလေခန္ဓာညာနဲ့ကြည့်ပါမထိုင်မဲနဲ့အလုံးမလုံးဖဲနဲ့တော့မရဘူးလုံးမှရမယ်တရားနော်အပြင်ဘက်ကြည့်ပြီးတော့ငါသိတယ်လို့တော့မလုံးနဲ့ဒီမှာဘာမှမသိဘူးသိလို့ရှိရင်အပယ်လွတ်တယ်နော်ခန္ဓာ၅ပါးလည်းမသိဘူးလားပြောလိုက်တာခန္ဓာမှာယူပဲခန္ဓာဝေဒနာခန္ဓာသိဉာဏ်ခန္ဓာကဲမျက်စိနဲ့မြင်တဲ့ခန္ဓာ၅ပါးပြောစမ်းဆိုတော့မသိဘူးယုံနာပြောစမ်းရုပ်နာဘယ်လိုမြင်နေလဲဘယ်လိုသိနေလဲဆိုတော့မသိဘူး။ဘာကြောင့်လဲအပြင်ဘက်မြင်ပြီးအပြင်ဘက်သိနေလို့။အပြင်ဘက်တရားကိုရှာလို့။ဘုရားကရှာမှာခန္ဓာရှာရမယ်။ခန္ဓာရှာမှသဘောတွေ့တယ်။အခုတော့ခန္ဓာကိုမရှာဘူးအပြင်ဘက်ရှာတော့ဘာတွေ့လဲပြဉ္ညာတွေ့။မရှိပြဉ္ညာတွေ့။ရှိပြဉ္ညာကိုမတွေ့ဘူး။ရှိပြဉ္ညာကခန္ဓာ။မရှိပြဉ္ညာကဗဟိတ။ဗဟိတရှာတာကမရှိပြဉ္ညာ။ခန္ဓာရှာတာကရှိပြဉ္ညာ။ရှိပြဉ္ညာကိုရှာကြ။ဒီကျင်းရမှာမတွေ့လို့ရှိလို့ရှင်မရှိကျင်းရမြင်နေလို့ရှင်ကတိနဲ့တေလို့ရောက်မှာဖြစ်ဘူး။ညာဖြစ်ပါအောင်မလားဖြစ်ပါအောင်ဒီပိတ်ကြီးဖြစ်တယ်ဘယ်လိုသိ။အဲဒါမျက်စိဘောက်ကနေပြီးတော့တခါကြည့်ဘာဝင်နေလဲဆိုတော့ယုတ်ဤအနတ္တနာဤအနတ္တဝင်နေ။မျက်စိဘောက်ကနေပြီးပြောင်းလဲတာရဲ့ပြောင်းလဲညွတ်တက်တဲ့သဘောတရားလေးမျက်စိဘောက်ကယုတ်နဲ့နာဝင်မနေဘူးလား။နားကရောဝင်နေပါလား။ယုံနေတာနှာခေါင်းကရောယုံနေတာဝင်နေပါလေဘဇက်ကရောယုံနေတာဝင်နေပါလေဘဇက်ကရောယုံနေတာဝင်နေပြီမှန်ပါချိုးတဲ့ချင်းတဲ့ရှိသေးလားမရှိပါဘူးလောဘဒေါသမောဟရှိသေးလားမရှိပါဘူးပြောင်းလွယ်တယ်ပြောင်းလွယ်ညွတ်တယ်မှန်ပါပြောင်းလွယ်တယ်ပြောင်းလွယ်ညွတ်တယ်မှန်ပါပြောင်းလွယ်တယ်ပြောင်းလွယ်ညွတ်တယ်အဲယုံနေတာဝင်နေပြီလားမှန်ပါဝင်နေပါပြီခင်ဗျယုံနေတာဝင်နေတော့တကကြီးမင်းချိုးတဲ့ချင်းတဲ့ဆိုတဲ့ဝင်လားရှိသေးလားမရှိတော့ပါဘူးခင်ဗျမျက်စိကလည်းမိမယောက်ျားဝင်သေးလားဝင်တော့ပါဘူးခင်ဗျခွေးတာဝက်တာဘဲတာကျက်တာဝင်သေးလားဝင်ပါဦးခင်ဗျမွေးတယ်သင်းတယ်ဝင်သေးလားဝင်ပါဦးခင်ဗျချိုးတယ်ချင်းတယ်ငါနဲ့စက်တယ်ခါတယ်လို့ဝင်သေးလားမဝင်ပါဘူးခင်ဗျပူတယ်အေးတယ်လှုပ်တယ်ရွတယ်ချင်းချင်းရတယ်ချမ်းသာတယ်ရွတယ်ရတယ်ဖြစ်တယ်ပြက်တယ်လို့ရှိသေးလားမရှိပါဘူးခင်ဗျအဲ့ဒါကိုဘောက်ကဝင်သေးလားမဝင်ပါဘူးခင်ဗျာမနှောကလည်းကောင်းတယ်မကောင်းတယ်ဝင်သေးလားမဝင်ပါဘူးခင်ဗျာအဲတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်ယုံနေနာဝင်နေပြီမှန်ပါသဘောယုံသဘောနာဝင်နေပြီမှန်ပါပြောင်းလွှဲတဲ့သဘောဝင်နေပြောင်းလွှဲညွတ်တက်တဲ့သဘောဝင်နေမှန်ပါမျက်စိကလည်းယုံနေနာဝင်နေမျက်စီကလည်းယုံနေတာမြင်ဝင်တော့ယုံနေတာစကားမပြောပြဘူးလားပြောနေပါလေဗျာဘလူနဲ့အပေါင်းဖော်လုတ်တယ်လေယုံနေတာနဲ့ပေါင်းဖော်လုတ်နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကဘလူနဲ့အပေါင်းဖော်လုတ်တယ်လေယုံနေတာနဲ့ပေါင်းဖော်လုတ်ပါလေနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကဘလူနဲ့အပေါင်းဖော်လုတ်တယ်လေယုံနေတာနဲ့ပေါင်းဖော်လုတ်လက်ရနဲ့ရသားနဲ့စလိုက်တဲ့အခါဘလူနဲ့အပေါင်းဖော်လုတ်တယ်လေယုံနေတာနဲ့ပေါင်းဖော်လုတ်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကဘလူနဲ့အပေါင်းဖော်လုတ်တယ်လေယုံနေတာနဲ့ပေါင်းဖော်လုတ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဘလူနဲ့အပေါင်းဖော်လုတ်တယ်လေယုံနေတာနဲ့ပေါင်းဖော်လုတ်ပါယုံနဲ့နာနဲ့အပေါင်းဖော်လုပ်တယ်မှန်ပါပါယုံနဲ့နာနဲ့စကားပြောတယ်မှန်ပါဗျာအဲ့တော့ကံမြင်ကံသိယုံနာတွဲကတော့ဘာလဲတဲ့မရှိတာနဲ့စကားပြောတယ်မှန်ပါမိမနဲ့စကားပြောတယ်ချောတာနဲ့စကားပြောတယ်လောဘနဲ့စကားပြောတယ်ဒေါသနဲ့စကားပြောတယ်မောဟနဲ့စကားပြောတယ်ဂတိနဲ့သိလူတယောက်မှဖြစ်ဘူးမရှိတာနဲ့ပြောတယ်မှန်ပါနဲအဲ့ဒါကြောင့်မလို့အိုးစင်းကတော့အလုံသမားနဲ့ဖြစ်ကကြတော့တညရှိပါသေးတယ်နော်မှန်ပါအဲ့ကြတော့မသေးသေးချာချာအိုးစင်းကအလုံသမားပြအပြောသမားမဟုတ်ဘူးမှန်ပါစောင့်ကြည့်ဖတ်ပြီးပြောနေတာမဟုတ်ဘူးမှန်ပါနော်အဲ့တော့စောင့်ကြည့်ဖတ်ပြောလို့ကတော့သိညာပဲရှိတယ်ပြညာမသိမှန်ပါပါပရမတ်ထသဘာဝသဘောတရားသိမှာကခန္ဓာချာမသိမယ်မှန်ပါအဲ့ဒီတော့အတ္တအမြင်ကယုံနာတွဲမှန်ပါအဲပရမတ်ထညာမြင်ကယုံနာကွဲမှန်ပါညာမြင်တာကယုံနာကွဲကွဲပါကံမြင်တာကယုံနာတွဲကံမြင်ညာမြင်ကံမြင်တာကဘာလဲအတ္တအနေမှန်ပါညာမြင်တာကအနတ္တနေမှန်ပါအနတ္တမြင်မလားအတ္တမြင်မလားဆိုတာအဲ့ဒါဓမ္မကြီးတွေအခုလိုသဘောတင်ပေးတော့ဓမ္မကြီးတွေမသိဘူးလားသိပါတယ်ခင်ဗျာ
ยาสานุภาวะโดยย่อนี่ลูกปารีนี่ย่อนี่ลูกบริวารีมาน่ะอะคุณเอาไปส่งบานาลูกย่ออะคุณลูกตะกามายี่ดีที่มาโตตะมายี่ดีสระกายี่ดีแม่เอออะคุณแม่ดีโพดีมองเซบุมาเน็บเพียงอาจจะมาเตรียชาห้องไหมมาไอ้เน็บเพียงอาจจะอสงก็ห้องไหมโซโซลาจ้ะน่ะเตรียชาจะสมบูรณ์ป่าวห้องไหมสาจัดลูกลาห้องนี่เนี่ยที่ยาเราบอกคุณตะกายี่เออสาตะกายี่อุปสงค์อะไรที่แม่อันยมยมอยวาๆก็ตะกามายี่ดีอัตตะกันนี่อนัตตะลาปิอัตตะสิกกันนี่อนัตตะสิกเปี่ยวลูกบอกเลยเนาะมามาไอ้นี่တော့ဒကာကြီးဘုရားရှင်ကိုတော်မြတ်ကြီးကအဲအနတ္တသမားကြီးမမဆိုရှယ်လစ်ဘုရားကြီးเนาะမမသူမြင်းနေတာကဒကာကြီးဆိုရှယ်လစ်ဘုရားကြီးဆိုတော့ဒကာကြီးလက်ဖြင့်ကကြာမှာဆိုရှယ်လစ်ဘုရားဒကာတဲ့ကိုအစစ်စစ်မြင်သွားတဲ့သဘောတရားတွေတင်မယ်မှန်ပါပါဘုရားဒီနေ့တော့ဒီမဲ့ဒကာကြီးကနည်းနည်းလေးခကြီးကကြာသွားတော့ဥပစင်းကတရားထိုင်မှကြိုက်တယ်တရားမထိုင်မင်းတော့မပြန်ညနဲ့မမအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးကဒကာကြီးမမြင်လိုက်တဲ့အချိန်ခါမှာတခါကြီးမမမျက်စိကမြင်လိုက်တဲ့အချိန်ကပြောင်းလဲတယ်ပြောင်းလဲညွတ်တယ်မျက်စိကဝင်တာယုံနေတဲ့နဲ့စကားပြောတယ်မမနော်မမတခါကြီးတွေကလည်းယုံနေတဲ့စကားပြောမယ်တခါမာကြီးတွေကလည်းယုံနေတဲ့စကားပြောနေမယ်သီလရှင်တွေကလည်းယုံနေတဲ့စကားပြောမယ်သံဃာတော်အရှင်မြတ်များကလည်းယုံနေတဲ့စကားပြောနေမယ်တိုက်ပြည်ကြီးအုပ်ချုပ်နေတဲ့ဘိုးမူကြီးတွေဘိုးလေးတွေဘိုးငယ်တွေပလိတ်တွေစစ်သားတွေမြင်လိုက်တဲ့ချိန်ကယုံနေတဲ့စကားပြောနေမှာအဲ့ဒါတတိုင်းပြေလုံးအဲ့ဒါပါလေအနတ္တသာသနာဆိုရှယ်လစ်စနစ်ဆိုတာအဲ့ဒါသဘောတရားတစ်ခုတည်းမှန်ပါပါခင်ဗျာနော်အဲ့ဒါမှဆိုရှယ်လစ်မှန်ပါဦးဇင်းတို့ဖခင်ကဆိုရှယ်လစ်ဖခင်ကြီးမှန်ပါခင်ဗျာနော်အဲ့ဒါမျက်စိကနေပြီးတော့ယုံနေတဲ့နဲ့စကားပြောတာမှန်ပါအဲ့ဒါနေပြင်လာကြမှာဆိုရှယ်လစ်ဖခင်ဘယ်အစ်စ်ဘယ်လိုရောက်သွားဆိုနေပြင်လာမှာဟောမယ်မှန်ပါနော်အခုကံမြင်တော့ယုံနာတွဲတွဲပါဉာဏ်မြင်တော့ယုံနာကွဲမှန်ပါအတ္တအမြင်ကယုံနာတွဲမှန်ပါအနတ္တမြင်ကယုံနာကွဲမှန်ပါကံမြင်ဉာဏ်မြင်ကံလဉာဏ်လနှစ်လားမှန်ပါနော်အဲ့ဒါသဘောကိုကွဲတယ်ယုံနာကွဲအောင်လို့ဒကာမကြီးဒကာကြီးနေနော်မှန်ပါသာဘိသင်္ခါရအနိစ္စမှန်ပါယထာပညာယပတ္တိမှန်ပါယထာဘုဒ္ဓဉာဏ်ကြီးမမြင်ဘူးလားမြင်ပါပြီစာတဲ့ကယထာဘုဒ္ဓဉာဏ်မျိုးပြောတာမဟုတ်ဘူးမှန်ပါသဘေသင်္ခါရဒုက္ခတဲ့ယထာပညာယပတ္တိမှန်ပါဒုက္ခကိုပညာနဲ့ချိန်မှန်ပါပြောင်းလွယ်နေပြောင်းလွယ်ညွတ်တယ်မှန်ပါဒုက္ခကိုမှန်ပါသဘေသင်္ခါရအနိစ္စမှန်ပါယထာပညာယပတ္တိပညာလို့ခေါ်တယ်အဲ့ဒီအနိစ္စကိုပညာနဲ့မြောင်ချိန်မှန်ပါပြောင်းလွယ်နေတယ်မှန်ပါပြောင်းလွယ်နေတဲ့သံသရာဒုက္ခကိုပြောင်းလွယ်နေတဲ့သဘောလေးကိုမြင်သွားပြီမှန်ပါဩဘုရားကသံသရာဒုက္ခဆိုတာဒါခေါ်တာပါလားပညာတကယ်ရှိတာပြစ်ထုတ်ပါပြောင်းလဲနေတာသံသရာပဲမှန်ပါနော်ခန္ဓာအစဉ်ကြီးငါပြောင်းလဲလာခဲ့တာများခဲ့တယ်အတိတ်ကခွေးခန္ဓာဝက်ခန္ဓာဘဲခန္ဓာဆိုတော့ခန္ဓာအစဉ်ကြီးပြောင်းလဲတာအခုပြစ်ထုတ်ပါလေခန္ဓာအစဉ်ပြောင်းတာမှန်ပါဒါကိုသံသရာဤဒုက္ခလို့ခေါ်ပါလားတကယ်ရှိတာကပြောင်းလဲခြင်းသဘာဝတရားပြောင်းလဲညွတ်တက်တဲ့သဘာဝတရားပြစ်ထုတ်ပါသဘောတရားလေးမြင်မတော်ဘူးမြင်သွားပါပြီအနိစ္စထင်ဖို့လိုလေးလားမလိုအနိစ္စထင်တယ်ဖြစ်ပျက်ထင်တယ်အနတ္တထင်နေသေးလို့ရှိလို့ရှိရင်ကိုကြိုးနေကြမယ်စိတ်တည်းများများပြောင်းရပဋိင်္ဂဒဂါရမတွေနော်မှန်ပါအဲပညာတွေသိမနေကြနဲ့မှန်ပါပါပြစ္ဆောက်ပါ ਪਰ မတ္ထသဘာဝသဘောတရားအနတ္တဆိုတာသူ့သဘောနဲ့သူပြောင်းတယ်သူ့သဘောနဲ့သူညွတ်တယ်ဆိုတာမျက်စိပေါက်ကနေရုပ်နဲ့နာဝဲနေဝဲနေပါလိမ့်နော်အဲ့ဒါကြောင့်မလို့ဒဂါကြီးမျက်စိပေါက်ကနေပြီးသီလသမာဓိပညာမပြည့်စုံဘူးလားပြည့်စုံပါလားအဲ့ဒါကြောင့်မလို့သုတ်တန်ဆရာတော်ဘုရားကြီးကမသိခင်ကသရဏဂုံတင်းနဲ့မှန်ပါမျက်စိကနေပြီးသီလကုံသမာဓိကုံပညာကုံဖြစ်မနေဘူးလားဖြစ်နေပါလားယုံနဲ့နာတီးမနေဘူးလားတီးနေပါသမာဓိဖြစ်မနေဘူးလားဖြစ်နေပါသမာဓိယုံနာပေါ်တီးတော့သီလလုံးမနေဘူးလားလုံးနေပါပါဘုရားသီလလုံးနေပြီနော်ငါအနတ္တအတ္တပြောက်ပြီးမရှိတဲ့တရားကနေပြီးရှိတဲ့တရားပြစ်ဆုံးပါမြင်နေပြီးပညာဖြစ်မနေဘူးလားဖြစ်နေပါပါဘုရားသီလကုံသမာဓိကုံပညာကုံဂုံသုံးကုံမရဘူးလားရပါတယ်ခင်ဗျာနော်အဲ့ဒါတရဏဂုံခေါ်တယ်မှန်ပါဗုဒ္ဓံတရဏံကိသမိဓမ္မံတရဏံကိသမိသံဃံတရဏံကိသမိဆိုခလေးလေးဆိုရရရပါတယ်ခင်ဗျာနော်ကုသိုလ်တော့ရတယ်မှန်ပါအပယ်လေးပါလွတ်မလားဝေးပါသေးမှန်ပါခင်ဗျာအဲ့ဒီလိုမျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမျက်စိကလည်းတရဏဂုံတင်ညမှန်ပါနားနဲ့အသားနဲ့ကြားလိုက်တဲ့အခါတရဏဂုံအခုကတည်းကတင်မှန်ပါနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အခါနံစဲမှာတရဏဂုံတင်မှန်ပါလျာနဲ့ရတာနဲ့စားလိုက်ကမချိုးတဲ့ချင်းနဲ့ငါနဲ့လို့မသိကြနဲ့တရဏဂုံတင်စားကြအဲ့ဒါမှတရဏဂုံခေါ်တာ WD လေမသိကြပါဘူးကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အခါတရဏဂုံသုံးပါတည်အောင်လို့မမပါဗျာမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့ခါတရဏဂုံသုံးပါတည်အောင်လို့မမပါလှမ်းလှမ်းသွားလိုက်တဲ့ခါသွားတယ်သွားတယ်လို့များမသိလိုက်နဲ့မ
วาเรซอยงาตวาดามามาชะเรซองาชะดามามาเนาะมามาเมียนเรซองาเมียนนาจ้าเรซองาจ้าดานันเรซอรางาจิเวซ่าเรงาซ่าดาถี่ยิงงาถี่ดาเอ้งาไม่ชิบูยุบเนนันดาชิมามายุบเนนันก็บาเลตะตบอเตียาลีมามาเอ้ดิโลตบอเตียาลีเมียนปีซอยเญ็ดสิกะเนปีตีละกงตบาดิกงปัญญากงซอตระรงกงต้องมาไม่ดีมุล่ะชีบาအဲ့ဒီမသိခင်ကတည်းကအခုပသိင်္ဂဒကာရမတိသရဏဂုံသုံးပါတီးအောင်လုံးချက်သိကလေးများများပြောင်းကြဒီလိုမှသရဏဂုံသုံးပါမှမတီးလို့ရှိရင်လူရောနာရောအာအခုလုံးအပယ်ကြီးမှန်ပါပါနော်ကဲတော်လဲတော်တော့ပါပြီကြည့်မို့လက်ဖြင်ကမှသေချာဟောမယ်တော်တော်လာကြနော်အဲကဲအခုသရဏဂုံသုံးပါတီးနိုင်တဲ့မှန်ပါလောကုတ်တရားတရားကြီးမှန်ပါအတ္တတရားအနတ္တတရားပညာမရှိပညာရှိပညာမရှိပညာရှိပညာကံမြင်တော့ယုံနာတွဲဉာဏ်မြင်တော့ယုံနာကွဲကံတရားဉာဏ်တရားတရားနှစ်ပါးဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့ဒဂါရမတွေမနုဿတ္တဒုံလဘရာခဲသောတရားလူရဲလို့ဖြစ်တဲ့ချိန်ကမြတ်စွာဘုရားသာသနာတော်ကြီးနဲ့ပြီးတဲ့ချိန်ကဓမ္မယရနာတွေလည်းပွင့်နေတဲ့ချိန်ကသုံးဦးသုံးပလဲပြီးတဲ့ချိန်ကသမထဝိပဿနာတရားကျင့်ညာအထုံနိုင်ကြပြီးတကား6ပောက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်သီလကုန်သမာဓိကုန်ပညာကုန်သရဏကုန်သုံးပါတည်နိုင်ရနိုင်ကြပါစေကုန်သောသတည်း